သာသနာတော်နှစ်2551ခုနှစ်ကောဇာတက္ကရ1369ခုနှစ်တော်တရင်လာဇန်5ရက်တက္ကရ2009ခုစက်တင်ဘာလ16ရက်ရန်ကုန်တိုင်းသာကိတ္တမြို့နယ်ကိုရက်ကွက်နဝရလန်ပုံညာရမမဂ္ဂဝိပဿနာကျောင်းတိုက်ကြီးအတွင်းမှာစင်ကျင်းပါစေဖြစ်သောပင်သမအခြေမြောက်မဂ္ဂဝိပဿနာရက်ရှိရက်တရာထူစကံရက်60ပြည့်နေ့ညနေပိုင်းတရားဖြင့်ဟောကြားအပ်သောဒီနေ့ပုံညာရမကျောင်းတိုက်ဆရာတော်ဘုရားရဲ့48နှစ်ပြည့်မွေးနေ့ကိုလည်းပဲအထူးတရားအမည်နဲ့ပြောစင်များတွေဟောကြားပေးတယ်အလှမပြည့်စင်နဲ့တရားတော်ဒီတရားတော်ကိုမဟောကြားမနာကြားမိမှာတရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနမောပြန်ဘုရားရှင်ကိုနဲ့ရှိဖို့ချင်ကြပါမယ်ဒီနေ့သာသာအာရုံပြုထားကြပါမယ်နမောတ္တယတမဟိမတောယတ္တဓမ္မောနာနမောတ္တယတမဟိမတောယတ္တဓမ္မောနာနမောတ္တယတမဟိမတောယတ္တဓမ္မောနာယတမဟိမတောအကျဉ်းဒါနပါရမီသီလပါရမီနေခမပါရမီပညာပါရမီဝရိယပါရမီခန္တီပါရမီသစ္စာပါရမီဒိဋ္ဌာနပါရမီမေတ္တာပါရမီဥပေက္ခပါရမီဒီဟုသောပါရမီ7ပါးပြည့်စုံတဲ့များပြည့်အညီပါရမီတော်တို့ကိုဖြည့်ကျင်းတော်မူခဲ့သောတဘောတိတ်တိအစွမ်းကြောင့်ဘာဥစ္စာပစ္စည်းကိုဆွန်ញင်သမီးသားကိုဆွန်ញင်ဇနီးမယားကိုဆွန်ញင်အင်္ဂါကြီးငယ်ကိုဆွန်ញင်အသက်ကိုဆွန်ញင်သည်ဟုသောဆွန်ញင်ကြီးငါးပါးကိုဆွန်ញင်သည်ဟုသောတကောတိတိအစွမ်းကြောင့်ဝါဒရဝါပောင်းရင်ကျိုးငါဖြစ်ခြင်းတော်မူခြင်းဆွေမျိုးပောင်းရင်ကျိုးငါဖြစ်ခြင်းတော်မူခြင်းဖျားဖြစ်ကျိုးငါဖြစ်ခြင်းတော်မူခြင်းသည်ဟုသောသရိယာသုံးပါးကိုဖြစ်ခြင်းတော်မူခဲ့သောတကောတိတိအစွမ်းကြောင့်ဝါဒေဝပုဒ္ဒမံကိလေသမံခန္ဓာမံမေစုမံပိသင်္ခါရမံတိဟုသောမံ၅ပါးကိုအောင်မြင်တော်မူခဲ့သောတဘောတိတိအစွမ်းကြောင့်ဝါသုံးပါးဝိဇ္ဇာကုတိအာညေဝိမာအိစေဒိဋ္ဌေတိညာ၈ပါးဝိဇ္ဇာတို့ကိုသိမြင်တော်မူခဲ့သောတဘောတိတိအစွမ်းကြောင့်ဝါမဟာပရဏဒုက္ခရသရိယာကိုခန္ဓာရောနံပင်မကြီးစွာ၆နှစ်ကြာအောင်ကျင့်စွမ်းတော်မူခဲ့သောတဘောတိတိအစွမ်းကြောင့်ယတဗုဒ္ဓတာတဘောရှင်တိတိရှင်အကျင့်သစ္စာလေးပါတရားသိမြင်ဘုရားရှင်ကိုရောမြတ်ကြီးသံတန်တော်၌ဓမ္မအဝိဇ္ဇာလင်အရင်မူလရှိသော1500ကိလေသာတိဟုသောအမိုက်မှောင်သည်နမခြင်းမခြင်းပြခြင်းမလားပြတရားသဖြင့်အလင်းမြပင်ရှိတော်မူတော့၏တသာဗုဒ္ဓတာတဘောရှင်တိတိရှင်အဝိဇ္ဇာလင်အရင်မူလရှိသော1500ကိလေသာတိဟုသောအမိုက်မှောင်ခြင်းစဉ်ထိုသစ္စာလေးပါးတရားသိမြင်ဘုရားရှင်ကိုယ်တော်မြတ်ကြီးအားမေသူတော်သူမြတ်တွင်နဲ့တို့ကိဏယံညောဘုရားတပည့်တော်သည်နမောမင်္ဂလာစန္ဒလဝုစ၌ကြည်စွာကောယောပူဇော်မြတ်နုကဝေရှုပ်၍ရှိခိုးခြင်းသည်အထုနိညာမစဲအမြဲမကွာမှန်စွာမသွေဖြစ်ပါ၏ဣမိနာဗုဒ္ဓဗနာမိနာဤသို့ဘုရားရှင်အရှိခိုးကြောင့်ဖြစ်သောဗနာမကုသိုလ်စေနာကြောင့်မေမအောင်သေးခင်အောင်ကြွေးတင်၍အောင်မြင်ရန်မျောဘုရားတပည့်တော်ဤဘောတုံမကမအောင်သေးခင်အောင်ကြွေးတင်၍အောင်မြင်ရန်မျောအလိုရှင်များနေတယ်ကွာတရားနာပိဋကပေါင်းတော်ကောင်းတို့ဤယထိတ်စီတတ်သောအကျဉ်းချင်းလိုရှိရတောင်းတသည်ကောင်းညိုချမ်းသာပြည့်စည်မင်္ဂလာထွေထွေသည်ယထေဇာတိယံကျင်ကျင်လိုရှိရတောင်းတသည့်အတိုင်းသမိတ်သတုထင်စွာမျက်မှောက်ဝင်လာရောက်၍ဖြိုးမောက်လျင်ကြီးအံလောက်ချီအောင်ဤပြေဇမာစေတည်း
ဘုရားရှင်ကိုရောင်မြတ်ကြီးကိုရှိခိုးတည်ညွှန်ပြီးတဲ့နောက်ယနေ့ကဘုန်းကြီးများရဲ့၄၀ရှင်နှစ်ပြည့်မွေးနေ့သာကိုကြောင်းပြုပြီးတော့တယ်။၃နှစ်သက်တမ်းသိက္ခာကျကောင်းမှုကုသိုလ်တွေကိုပြုပြီးတော့သာသနာ့ရင်းနဲ့ဆုံးခိုင်းမှာကိုရှာထားပေးတာတဲ့ဥစ္စာပစ္စည်းတွေကိုအရင်တည်ပြီး တို့ရံမိခဲ့ကြတဲ့ကုသိုလ်တန်တော်ဆိုးဆိုးကြီးကုသလင်တိန်တော်မီတင်သာဟုသောဆန်းဆန်းမောသောကိတိနွေသောတင်းလူလူကြီးတို့ပါကိုယ့်ရဲ့ကျွေးနေတာတွေကနေပြီးတော့တနည်းပြီးတနည်းတနည်းပြီးတနည်းကိုယ့်ရဲ့ဆက်တာနဲ့သာတရားတွေနဲ့ကာမှုမျိုးစီတွေကိုကျဲချရတယ်။ယနေ့မွေးနေ့တွေကိုရောက်တိုင်းရောက်တိုင်းမှာ အခုလိုကုသိုလ်တရားတွေနဲ့အမှတ်ရရပြုနေကြတာဟာအလှတစ်ခုကိုကောင်းစွာဆင်လိုက်တယ်လို့နားလည်လိုက်ပါ။ပါကိုဆင်နာ။အဲ့ဒီဆင်ထားတဲ့အလှလေးမပြတ်အောင်လို့သတိပေးလိုက်ချာ။အလှမပြတ်စီနေဆိုတဲ့ကောင်းစဉ်လေးကိုတော့မမေ့တာပါနဲ့။အတိတိဟာပြန်ပြီးအာယုံပြုတ်လိုက်ပါ။ ငယ်ရွယ်တဲ့အသွင်အပြင်အရေအစင်းနုပြိုလာတဲ့အသားအရေတွေဟာတဖြည်းဖြည်းနဲ့သုတ်ယုတ်ပြက်ပြီးလာခဲ့တဲ့အတွက်၄၀ရှစ်နှစ်ဆိုတဲ့အပိုင်းခြားကိုရောက်တဲ့အခါမှာမိမိရဲ့ငယ်ရွယ်တဲ့အသွင်ပြင်အမူအရာတွေအလုံးဟာပျောက်ပြက်ခဲ့တဲ့သဘောမရှိဘူးလား။ နေခြင်းနေခြင်းတွေကိုလည်းပဲတဖြည်းဖြည်းနဲ့အလုတ်ခံရတဲ့အတွက်တစ်ဖက်မှာကိုခြင်းတရားကလည်းအားကောင်းလာတယ်နာခြင်းတရားကလည်းအားကောင်းလာတယ်သိခြင်းတရားကလည်းအလွန်နှိမ့်ကတဲ့အတွက်ကြောင့်မလို့ဟောဒီအရင်စင်းနေအားလုံးဟာအချိန်တိုင်းအချိန်တိုင်းပျက်စီးခဲ့ပါတယ်မိမိတို့ကဟောဒီပြင်ပကကိုယ်တွေကိုတနေ့နေ့တစ်ချိန်ချိန်မှာပျက်စီးပျက်စီးနေပါလားလို့အတိမကန့်နိုင်နေတော့ ကိုယ်ခန္ဓာကိုယ်ကိုပြင်ဆင်ခဲ့တဲ့အနှအပတွေအနှဲငယ်လေးပြတ်သွားပြီဆိုတာနဲ့ပါလာတာနဲ့အစဉ်တည်းဖို့လိုက်ကြပဲအဲ့ဒါလို့ဖို့လို့အနှတရားလေးတွေကိုချိန်တယ်လို့ပဲကိုယ်ယနေ့ပြုတဲ့ကုသိုလ်ရဲ့အနှလေးတွေကိုအချိန်တိုင်းအချိန်တိုင်းမှာလိုသွားလိုသွားတာလေးကိုအလိုမခံပဲနဲ့ ကိုယ်ဘာပေါ်မှာတဏှာလေးပြက်လို့တဏှာလေးဖို့တယ်လို့ကိုယ်ဘာပေါ်မှာမိက္ကလေးယော့သွားလို့ချွေးသီးလေးပြန်လာတဲ့အခါမှာပြန်ပြီးဖို့လိုက်တယ်လို့ကုသိုလ်တရားလေးယော့သွားတာနဲ့ပြန်ပြန်ပြီးတော့မြန်ဖြစ်နိုင်မယ်ဆိုရင်အစင်မလာဘူးလားမှန်ပါဗျာကိုယ်ခန္ဓာကိုယ်လေးကိုအစင်လှောက်အောင်လို့တော်တော်စင်များနေ့စဉ်မပြင်ဘူးလားမှန်ပါဗျာအနေငယ်လေးမြန်အဲ့ဒီနေရာကိုကွက်သွားပြီဆိုတာနဲ့ပါလာတာက
န္ဓာကျင်ပကူကြီးကိုအနတ်စင်ကြီးပင်နဲ့ဟောဒီခန္ဓာကူကြီးကသက်တမ်းတစ်နှစ်တိုးသွားတိုင်းတိုးသွားတိုင်းကိုသတိပေးနေတယ်မင်းဘလောက်ပြင်းပြင်းပြက်နေတာပါကွာမင်းဘလောက်စင်စင်ခလာတွေချွတ်နေတာပါမင်းသတိမှမထားပြီမင်းပြင်ရမှာအဲ့ဒါမဟုတ်ဘူးဟေ့မင်းစိတ်လေးမင်းပြင်ရမှာဘာပြင်ရမှာအခုဘာကြီးပြင်နေကြခန္ဓာကိုယ်ကိုတစ်မျိုးမဟုတ်တစ်မျိုးနဲ့ကြည့်ကောင်းလေပြင်ရတယ်ကိုယ်စိတ်လေးမှာတဲ့အလှလေးပြင်ဖို့ပြင်ဖို့ကိုယနေ့သတော်စင်များကဩငါတို့ဟောဒီမွေးနေ့ရောက်တိုင်းရောက်တိုင်းမှာကောင်းမွန်ကုသိုလ်တွေကိုစွန့်နိုင်သမျှအာဟာရတွေထူထမ်းကြရဲသင်္ကန်းတွေထူထမ်းကြရဲနဝကမ္မတွေထူထမ်းကြရဲအတိတိသောအလူရှင်တွေလည်းပါဝင်ပြီးတော့ကိုစွန့်နိုင်တဲ့ဘက်ကဖြည့်ဆည်းပြီးတော့လုံနေတယ်ဆိုတဲ့အတူတွေကြတော့ပြင်ပအလှအတွက်မဟုတ်ပါအတွင်းမှာရှိတဲ့စိတ်အတွက်အလှစင်တာဘာအတွက်အလှစင်နဂရုံးကဟောဒီခန္ဓာကိုယ်ကြီးကိုပြင်ပမှာအလှလေးတွေကိုကိုကအာယုံလေးပြုတ်ပြီးတော့ပြင်ခဲ့ပြင်ခဲ့တာလေးကကျဉ်တ်ဆေးရံဩမောလာပန်းလာချွေးသီးတွေပြန်လာတော့မျက်နှာမှာအစီတွေပြန်လာအဲ့ဒါကြောင့်မလို့ပြင်ပြန်ပြီးတော့ကိုအလှလေးဩကြည့်စမ်းပါဦးကြည့်မကောင်းတော့ဘူးပြန်လာတော့မှပဲဟဲ့ဆိုတော့ကိုယ်ရင်နဲ့စိတ်ခဲ့ပြန်ကြည့်လိုက်စမ်းလူခဲ့တန်းခဲ့တဲ့ကုသိုလ်တွေအမှတ်ရသေးလားမရတော့ဘူးပေါ့နော်
ကိုယ်တန်ပြီးခဲ့တဲ့သီလတရားလေးအမှတ်ရသေးလားအဲ့တော့ကိုကမှန်လာတာနဲ့အစဉ်စဉ်လေးတွေ့ဟဲ့ဖို့ဟဲ့နဲ့ဆိုတော့ကိုယ်စိတ်ကကိုပြန်ကြည့်တဲ့နဲ့လောဘတရားဒီကိုယ့်ရဲ့ခန္ဓာမျက်နှာလေးမှာအစဉ်လေးပြက်သွားတဲ့တွေ့ကြမလို့သောကဖြစ်သွားတာဆိုးရင်သွားတာကိလေသာတွေမလာဘူးလားမှန်ပါဗျာပြင်ပကိုတော့ကိုကပါတာလေးနဲ့အစဉ်စဉ်လေးဖို့လိုက်ပါပြီကိုယ်စိတ်ကကြည့်လိုက်စမ်းပါလာလာရုပ်ဆိုးသွားလားရုပ်ဆိုးပါဘူးကုသိုလ်တရားတွေနှုတ်သွားပြီအဲ့ဒီကုသိုလ်တရားတွေကိုကိုကပထမရအောင်ယူခဲ့ပြီးပြီအဲ့ဒီယူခဲ့တဲ့ကုသိုလ်တရားလေးကိုလှအောင်ပြင်ရမှာပြင်ရမှာအဲ့ဒီပြင်ရမယ်အလှလေးကြတော့သတိမရဘူးပြင်ပတ်မှာပြင်မဲ့အလှကိုကြတော့သတိညာနေကြမလွယ်ဘူးလားလွယ်လားယနေ့ဒီမှာရောက်ပြီးတော့ကောင်းမှုကုသိုလ်တွေကိုနှစ်စဉ်နှစ်စဉ်လုပ်ကြမိမိတို့တွေလည်းပဲကောင်းမှုကုသိုလ်တွေကိုထုံမွန်ကြသည်ကြားရောက်နေကြတဲ့တော်စင်တွေလည်းကောင်းမှုကုသိုလ်တွေကိုတတ်ဆွမ်းသမျှပြုနေတာအဲ့ဒီပြုနေတဲ့ကုသိုလ်တရားဘယ်မှလာပြီးတော့မြန်နေရာယူလဲမေးရင်စိတ်မှာနေရာယူတာစိတ်မှာနေရာယူတဲ့အတွက်ကြောင့်မို့ကုသိုလ်တရားတွေစင်ကြယ်ပြီးစိတ်မှာအားကောင်းစွာနဲ့မြန်ရှိနေမယ်ဆိုရင်တော့မိမိရဲ့စံတန်မှာကုသိုလ်တရားလေးတွေနဲ့ခြေလင်တောက်ပါတဲ့စိတ်လေးတွေအစင်မလှဘူးလားလှလားအပေလေးပါးကတော့မလွတ်ဘူးလားမလွတ်ပါဘူးခင်ဗျာနိဗ္ဗာန်ကောမရောက်နိုင်ဘူးလားမရောက်နိုင်ပါဘူးဟောငါတို့ဆရာတော်ဘုရား၄၈နှစ်ပြည့်မွေးနေ့ကိုကောင်းမှုကုသိုလ်လုပ်ပေးသည်အဲ့ဒီ၄၈နှစ်ပြည့်မွေးနေ့ဆိုတာကအော်ငါတို့ဆရာတော်ဘုရားတက်တော်တော်ကြီးလာပြီပဲအရွယ်တွေလည်းပဲတပြည့်ပြည့်နဲ့နှုတ်ရကနေညင်လာပြီညင်ရကနေညော်လာပြီအိုချင်းတရားတွေပြည့်စည်လို့ကြည်စံပြင်ပအသွင်ပြင်နေလဲတရွေ့ရွေ့နဲ့ပျက်စီးဆုံးရှုံးလာသလိုပြင်ပကိုကြည့်ပြီးတော့ကိုယ်ခန္ဓာနဲ့ကိုဉဏ်သွင်းလိုက်မယ်ဆိုရင်ပျက်စီးယိုယွင်းခြင်းဟာနေ့တိုင်းမရှိဘူးလားရှိပါပါအဲ့ဒီပျက်စီးယိုယွင်းနာတွေကိုကိုကအာယုံပြုတ်ပြီးတော့အမှန်တရားတက်ကြည့်ပြီးတော့လူဓာလေးလူဓာလေးကိုဖို့ပြီးတော့ပြင်ဆင်နေတာကဘယ်အလှပြင်နာရှိပါပါကိုယ်စိတ်နဲ့ကိုယ်စိတ်ထဲမှာအကြီးတန်သွားတာကိုသတိမထားနိုင်တာကဘယ်သူဖုံးတာရှိပါပါအဝိဇ္ဇာဖုံးနေတာအဝိဇ္ဇာဖုံးတော့တဏှာကောမလာဘူးလားရှိပါပါသောကပိဋိဝါတွေကမလာဘူးလားမှန်ပါဗျာယင်းတဲ့ကိုကြည့်လိုက်စမ်းမှလှလာရုပ်ဆိုးလားမှန်ပါဗျာဒီချင်းသေးရင်သေချာဘက်ကတော့အပေသွားရမှာမှန်ပါမိမိတို့ကုသိုလ်တရားတွေပြုပြီးတော့စိတ်ထဲမှာကြည်လင်တဲ့အချိန်ကမှဘယ်အချိန်သေးသေးအပေလေးပါမလွတ်ဘူးလားမှန်ပါဗျာအဲ့ဒါလေးကိုကြည့်ပြီးတော့မှအော်ငါတို့ကုသိုလ်တွေနဲ့စိတ်ထဲမှာနေရာယူပြီးတော့စင်ထားတဲ့အတ္တလေးကိုတော့မချိုယွင်းအောင်ပြင်ပမှာရေအနည်းငယ်လေးချိုယွင်းရင်ပါလာတာနဲ့အစင်တဲ့ဖို့လိုက်သလိုကိုယ့်ရဲ့စိတ်ထဲမှာစင်ကြယ်တဲ့ကုသိုလ်တရားကိုစောင့်ရှောက်မင်းဆိုရင်တော့တန်ត្រာအတွက်လည်းစိတ်ချရတဲ့အလှလေးမပိုင်ဘူးလားယနေ့သတော်စင်များဘယ်အလှသဘောကြအခုဖြေတာပေါ့အခုဖြေတာကစိတ်အလှသဘောကြပြင်တော့မှာပြင်ညာအားရပြင်သားကြအဲ့ဒါလေးတွေကိုသဘောပေါက်သိခြင်းနဲ့မိမိတို့အဲ့ဒါလေးကိုသဘောပေါက်ပြီးတော့မှယနေ့အလှမပြည့်စင်တဲ့ဒီတရားလေးကိုကိုယ်စိတ်ချင်းမှအသေးသေးဆွဲပြီးတော့မှအမြဲတမ်းအလှလေးတွေကိုကောက်စွာပြင်နိုင်အောင်ဒီတရားတော်ကိုဘုရားရှင်ကိုတော်မြတ်ကြီးကသူ့ရဲ့မွေးရမြင်ဖြစ်တဲ့ကပ္ပလဝေဤမှာသရင်သုံးတဲ့အချိန်နောက်တော့ပါသံဃာတွေနဲ့တစ်နေ့ဆုံးလံကြွသွားဆုံးလံကြီးဝသွားတဲ့အခါကျတော့တဏှာလေးရောက်တော့ဘုရားရှင်ကရပ်ပြီးတော့မှအဲ့ဒီနေရာလေးဖြစ်ပြီးပြုံးလိုက်တယ်။ဒါကိုနောက်တော့ပါဖြစ်တဲ့ရှင်အနန္ဒာကမြင်လိုက်တော့အရှင်ဘုရားကိုပြည့်ပြည့်ပြုံးပါတယ်။ဘုရားရှင်ကိုတော်မြတ်ကြီးကိုမေးလျှောက်တော့ဘုရားရှင်ကိုတော်မြတ်ကြီးကဖြစ်သား။ဟောဒီနေရာလေးမှာရှိသူတော်ကောင်းတို့သည်အလှလုံးတရားဟောခဲ့သည်ပါတရား။အလားဆုံးတရားဟောခဲ့တယ်အဲ့ဒီအလားဆုံးတရားကိုအရှင်ဘုရားဟောပြပါဆိုပြီးကြားလိုက်ရတဲ့သံဃာတော်ရှင်မြတ်တွေကဝိုင်းတောင်းမှန်တဲ့အတွက်ကြောင့်မလို့ဘုရားရှင်ကိုရောမြတ်ကြီးကခြေသားတို့အလားဆုံးတရားငါဘုရားဟောပြီးမယ်အာယုံပြုတ်ပြီးနားဆိုင်နားပြားအခါတော်မှာဟောဒီနေရာလေးမှာရှိတုံရှိတုံကပါဏတိကြီးဖြစ်ပေါ်ခဲ့တယ်တမရမင်းကြီးကအုပ်စိုးတဲ့အချိန်ငါဘုရားရှင်ကကျေဝပြည့်စုံတဲ့ဇနီးမောင်နှံရဲ့ဝမ်းမှာသာသမီကိုလိုချင်လွန်းလွန်းတောင်းတနေတဲ့အချိန်ပရိသတ်တွေနေရ
မွေးဖွားလာတဲ့အခါကျတော့ငါရဲ့ဟောဒီအသားအရည်ဒီဟာသူများနဲ့မတူတော့အောင်ကိုပဲမဲလွန်းလွန်းကန္နကုမာရလို့ငါကိုအမည်ပေးကြသည်မြန်မာလိုပြန်ရင်မောင်မဲလို့ခေါ်ပါလေမောင်မဲဆိုတဲ့ဖခင်အလောင်းကောင်းမှုကုသိုလ်တွေအတွက်ကိုပြုနိုင်ဖို့အရေးသူလုပ်ခဲ့တဲ့အတိတ်ကကောင်းမှုကုသိုလ်တွေအနိုင်မှုကြောင့်အခုအရေးအစင်းမလှဘဲနဲ့အရေးအစင်းကမဲနေသည်သို့တော်လည်းဒါဖခင်လောက်မှာအရွယ်ဒီကတပြည့်ပြည့်နဲ့ငေရာကနေပြီးတရွေ့တရွေ့ကုံသွားတိုင်းကုံသွားတိုင်းဇရာဘက်ကိုမရောက်လာဘူးလားတရက်ကုံပြန်ရင်ဇရာဘက်ကိုကူးလာတယ်တရက်ကုံလာရင်ဇရာဘက်ကိုကူးလာတယ်ဆိုတော့ခန္ဓာရဲ့စက်တန်းကိုကြည့်လိုက်ရင်ဇာတိပစ္စယဇရာမရဏပရိစ္ဆေသမုပ္ပါဆေယဟရဲ့ဟောဒီလေးအကွက်မှာအာယုံပြုပြီးကြည့်လိုက်ရင်ဇာတိပစ္စယဇရာမရဏသည်ခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းရဲ့သွားရလမ်းမှာမွေးလာရဲ့ဆိုကြဲကူကတရွေ့တရွေ့ကုံသွားရင်အရွယ်ကြီးလာတဲ့အတွက်ကြောင့်မလို့ဇရာလက်တွင်းမရောက်ဘူးလားမှန်ပါဗျာအဲဒီဇရာလက်တွင်းကိုရောက်လာတဲ့အခါမှာအရွယ်ကြီးကြီးလာပြီးဟောဗျာတိဆိုတဲ့ခန္ဓာကိုယ်ကနေရန်နှံ့ကနှိမ့်ဆက်တဲ့ဒုက္ခတွေကလည်းပဲမလွတ်တော့ဘူးဒါရင်နဲ့ပဲနောက်ဆုံးကြတော့လေသေပွဲဝင်သွားတဲ့ပုဂ္ဂိုလ်ကြီးကိုရှေ့ရှေ့မှာမရေမတွက်နိုင်အောင်မများဘူးလားမှန်ပါဗျာဘာရလို့ဒီအစဉ်နဲ့ကြုံရမှန်ပါဗျာအခုလဲမွေးနေ့ကို48နှစ်ရောက်လာတဲ့ဘုံညာရမကျောင်းတိုက်ဆရာတော်ခရားလည်းပဲသရာကနေဗျာတိမရဏကိုတဖြည်းဖြည်းနဲ့မหนีဘူးလားမหนีပါဘူးခင်ဗျာမိမိတို့တရွေလည်းပဲဘယ်နဲ့หนีလားသရာဗျာတိမရဏနဲ့တရွေ့ရွေ့နဲ့หนีကหนีကလာတဲ့အတွက်ကြောင့်မလို့ငယ်ရွယ်နှုတ်ပြတဲ့အရွယ်အစင်းနေကုန်မသွားဘူးလားဟုတ်ပါဘူးခင်ဗျာဒါဒီပင်မင်းတို့အော်ဒီခန္ဓာကိုယ်ကြီးကိုကြည့်ပြီးတော့တန်ဝေကဖြစ်ကြစမ်းပါလို့ခန္ဓာကပြောတော်လဲအဝိဇ္ဇာဖုံးတော့မြင်ကြလားမြင်ပါဘူးခင်ဗျာတဏ္ဍာရဲ့အချုပ်မြူအောက်မှာသဘောကျပြီးတော့မြန်သူများပြောလိုက်ရင်အိုးကြည်စမ်းပါဦးအသက်ကကြီးတာကြီးတယ်ဟေးအရွယ်လေးကနှုတ်လိုက်တာဆိုတော့သဘောကျနေကြတယ်သူများအပြောမှလမ်းဆုံးပြီးတော့သဘောကျနေတဲ့အတွက်ကိုယ်ရင်နဲ့ပြန်ကြည့်စမ်းဒီအချိန်ကမှပြုထားတဲ့ကုသိုလ်တွေနောက်ဆုတ်ပြီးတော့ဝမ်းသာနေတဲ့နှစ်သက်မှုလောဘတွေမလာဘူးလားမလာပါဘူးခင်ဗျာကျင်းနေတဲ့တဏ္ဍာတရားကမလာဘူးလားမလာပါဘူးအဲ့ဒါဒီပင်အယုတ်ဆိုးသွားတာမသိလိုက်ဘူးနော်ဘသူဖုံးသွားတာမသိပါဘူးဗျာအခုမောင်မဲဖယံလောင်းဟာမွေးရာကနေတပြည့်ပြည့်နဲ့ရက်ဒီရက်ဒီကျော်လွန်လာတွေကူလာတွေလာတွေကျော်လွန်နှစ်တွေကူလာပြီးတော့မှအရွယ်လေးတွေကကြီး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 လာတော့ပညာတွေသင်ပေးတက်မြောက်သွားအိမ်အောင်ကြတဲ့အရွယ်မှာအိမ်အောင်တွေကြသွားတော့အဖူတွေအဖွာတွေအဖေတွေအမေတွေအလုံးလည်းပဲအယွေကြီးကုန်လို့မရဏသိမင်းကခေါ်သွားတဲ့အတွက်တရားဥမှမကြံတော့ဘူး။မောင်မဲဘုရားလောင်းတယောက်ပဲကြံတော့သည်။အဲ့ဒီအချိန်ခါမှာဘန္နာသုကနေပြီးတော့မှမောင်မဲဘုရားလောင်းကိုအမောင်းဟောဒီမှာသင်ပိုင်တဲ့ပစ္စည်းတွေအပမဲဒါကအဖိုးဘက်ကထားခဲ့တဲ့ပစ္စည်းဒါအဖွာဘက်ကကျန်ခဲ့တဲ့ပစ္စည်းဒါအဖေမိဘက်ကကျန်ခဲ့တဲ့ပစ္စည်းအဲ့ဒီပစ္စည်းတွေအလုံးသင်ပိုင်တဲ့ပစ္စည်းတွေဆိုပြီးသုံးမကုန်ဖြုံးမကုန်အောင်လို့အမွေတွေရလိုက်ပါသည်မောင်မင်းဖယံလောင်းသူတဦးရဲ့ပိုင်ဆိုင်နဲ့သုံးမကုန်ဖြုံးမကုန်တဲ့အမွေပစ္စည်းတွေရလိုက်တဲ့အတွက်ကြောင့်မလို့မောင်မင်းရဲ့နေရာမှာတော်စင်အလုံးအတီးတီးဝင်ပြီးတော့ခံစားကြည့်ပါအလူရှင်တွေကအတီးတီးကိုဆွနိုင်တဲ့ဘက်ကလူကြတဲ့ပုဂ္ဂိုလ်တွေကယောဂီတော်စင်ဒီကိုယဟန်တန်ဃာတော်အရှင်မြတ်ဒီကိုအဲ့ဒီနေရာလေးကိုအခဏလေးဝင်ပြီးတော့မှအာယုံပြုကြည့်စမ်းပါမိမိတို့အဲ့ဒါလို့သုံးမကုန်ဖြုံးမကုန်အမွေတွေရရင်ကိုယ်စိတ်ထဲဘယ်လိုနေကြမလဲအတန်ကြီးတိုးတယ်နော်ဘယ်လိုဖြစ်ကြမလဲအလုံးအလုံးကိုပြောကြမှာပါအဲ့ဒီဥစ္စာပစ္စည်းကိုကြည့်ပြီးတော့ကိုကပြည့်စုံသွားတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်လောဘတွေယော့လာတိုးလာအဲ့ဒီဥစ္စာပစ္စည်းတွေကိုစိတ်မချလက်မချဟာလဲနီးကိုယ့်ရဲ့စံတန်မှာပြည့်စုံမှုရတယ်ဆိုပြီးတော့လည်းပဲတောကတွေယော့လာတိုးလာပူပန်မှုတွေယော့လာတိုးလာပြင်ပကဥစ္စာပစ္စည်းအထယ်ကြီးကတော့အားရစရာနော်
ဟောဒီခုနေစရာတွေကိုတက်တလောက်အလှဆင်မဲ့ကိုယ်ခန္ဓာကိုယ်ကြီးကိုအလှဆင်မဲ့ပြင်မဲ့လို့စိတ်တန်းကြပြုပြင်နိုင်ပါသည်သို့တော့ကိုယ်ရင်ထဲထိလိုက်တော့လောဘတွေအပြီးဒေါသတွေလည်းမလျော့သောကပိဋိဝါတွေကလည်းထက်နေတဲ့အတွက်ကြောင့်မလို့ကိုယ်အတွင်းထဲထိလိုက်စမ်းအပေကိုမျက်စောင်းထိုးနေတာဒီအကြည့်တန်လိုက်တာဆိုတာမပေါ်ဘူးလားဟုတ်ပါပါဒါတရားနာရမှာနော်အဝိဇ္ဇာပုံနာတော့အများစုမမြင်ကြဘူးဒီဥစ္စာပစ္စည်းတွေကိုရတယ်ဟဲ့ဆိုရင်အပျော်ကြီးပျော်နေကြတာ။အော်အကြည့်တန်အယုတ်ဆိုးလိုက်တာဆိုတာကိုအခုဘုရားလောင်းမောင်မဲကပြောပြီ။မိမိတို့ကပျော်တယ်မောင်မဲဘုရားလောင်းကအဲ့ဒီဥစ္စာပစ္စည်းအများကြီးကိုရတာကိုကြည်ပြီးတော့မှတန်ဝေကအကြည့်ကျဖြစ်သွားသည်။အော်ကြည်စမ်းပါဦးကြည်စမ်းပါဦး။ဒါလောက်ညံ့ညောင်လာတဲ့ဥစ္စာပစ္စည်းတွေအားလို့ရဲ့အဖိုးတွေအဖွားတွေအဖေတွေအမေတွေဟာရှာတတ်လိုက်ကြတာသုတတ်လိုက်ကြတာရှာတတ်သုတတ်ပင်နဲ့ဘာတစ်ခုမှယူမသွားတတ်ဘူးသူတံဝေကဖြစ်သွားတာဥစ္စာပစ္စည်းတွေကိုအဖိုးတွေအဖွားတွေအဖေတွေအမေတွေသုံးမကုန်ဖြုတ်မကုန်အောင်တော့မရှာခဲ့ဘူးလားကဲယူသွားလားထားခဲ့လားအဲ့ဒါကိုကြည့်ပြီးတော့ကြံတဲ့ပုံကိုယ်လေးရတဲ့ပုံကိုယ်လေးကဝမ်းမြောက်နိုင်ပင်နဲ့ဘုရားလောင်းမောင်မေဝမ်းမြောက်နိုင်ဘူးတံဝေကဖြစ်သွားတယ်။ဒါတော့ဉာဏ်ဉာဏ်လာတဲ့ဥစ္စာပစ္စည်းတွေကိုငတ်ကြရင်မထားခဲ့ဘူးရအောင်ယူမယ်ဆိုပြီးတန်းကြီးအုပ်ချုပ်မင်းလုပ်တဲ့ရှင်မင်းတံမှာသွားပြီးတော့မှအရှင်မင်းကြီးကျွန်ုပ်ပိုင်တဲ့ပစ္စည်းတွေလူကျင်တန်းကျင်မှသည်ခွင့်ပြုပါ။အဲ့တော့ရှင်မင်းကလည်းခွင့်ပြုလိုက်တဲ့အတွက်ကြောင့်မလို့ပိုင်တဲ့ပစ္စည်းတွေကိုယူရင်းမှရှောက်ပြီးတော့မှစီလက်ပြီးတဲ့အခါမှာမည်သူမဆိုအလိုရှိတဲ့ပုံကိုယ်တိုင်းမောင်မဲရဲ့အိမ်မှာလာရောက်ပြီးတော့အလှူခံကြတူတူငငလာရောက်ပြီးအလှူရဲ့အလှူခံကြလောဘတကြီးနဲ့နေပဲငါကတနင်တဘိုးကြီးတည်သွားတဲ့ပုံကိုယ်ရဲ့တို့တရားမှမရှိဘူးကိုနိုင်တော့လေးပဲကိုလိုတော့လေးပဲတည်သွားကြပါလေအဲ့ဒီလိုနဲ့လူတိုင်းကျန်းလိုက်စံဘလောက်တောင်ကြာသွားလဲပြီးတော့ရက်ပေါင်း9ရက်ကြာသွားအဲ့ဒီ9ရက်ကြာသွားတဲ့အခါမှာမောင်မဲဖရာလောင်းကဘလုံသွားတွေ့လဲဆိုတော့အော်ကြည်စံကြည်စံအချိန်ကြီးကလည်းကုံလိုက်တာရက်ကြီးကလည်းကုံလိုက်တာမရဟောဒီခန္ဓာကိုယ်ကြီးကလည်းဥချင်းတရားတွေကလည်းကြည်စံတနည်းတစ်ခြားဖြစ်စည်းလာလိုက်တာနာကြီးတရားတွေကလည်းခန္ဓာကိုယ်ထဲမှာနှိမ့်ဆက်နေလိုက်တာရက်ကြီးကမရှိပါလားသိချင်းကလည်းအလွန်နိကန်နေတဲ့အနေအထားကိုရောက်နေပြီးငါအခုချိန်သိသွားရင်ဒီဌာနတစ်မျိုးတည်းနဲ့သာသွားရရင်ငါအဆုံးကြီးရှုံးမှာပါလားအဲ့လိုတော့ငါအဖြစ်မခံနိုင်ဘူးဆိုပြီးတော့ตุกุตุเตยาติကိုဒါနတစ်မျိုးတည်းနဲ့ကျင့်တ်လားကျင့်ပါဘူးဗျာမကျင့်တ်တဲ့အတွက်ကြောင့်မလို့အဲ့ဒီဒါနတစ်မျိုးတည်းနဲ့မကျင့်တ်တဲ့ဘုရားလောင်းမောင်မင်းဟာကျင့်တဲ့ကုသိုလ်တရားတွေကိုလည်းအလွတ်မခံဘူးငါဒီအချိန်ကြီးကုံသွားတာနဲ့များသေဖို့သေဖို့ကအလွန်နည်းနေပြီဒါကြောင့်မလို့မသေးခင်လေးမှာကျင့်တဲ့ကုသိုလ်တွေကိုလည်းရအောင်ပအောင်ယူမယ်ဆိုပြီးတော့ဒီဥစ္စာပစ္စည်းတွေဒီငါလှူပြီးတန်ပြီးသားကြိုက်တဲ့ပုံပုံကြီးယူကြပါသေးတော့ဆိုပြီးတော့ကြောခိုင်းပြီးတော့တောထွက်သွားတာမောင်မဲဘုရားလောင်းပါလုတ်သွားပြီဒီနေ့အသီးသီးသောသတော်စင်များတောမထွက်ပါနဲ့ဦးတောလည်းထွက်လို့မရသေးပါဘူးဥစ္စာပစ္စည်းမပြောနဲ့ကိုယ်အိမ်ကိုယ်ရာကိုယ့်ရဲ့အလုပ်ခွင်းလုပ်ငန်းဒါလေးတွေကိုပယ်စွန့်ဖို့တတိတောင်မှရှိလားဒါကြောင့်တောမထွက်ပါနဲ့ဦးအလှဆင်ဖို့တော့သင်ပေးပါမေ။ပါဆင်ဖို့အရှင်မယားကဘလောက်တက်လို့တို့တပည့်တော်တို့ကိုအလှသင်ခြင်းသာလဲဗျာ။တပည့်တော်တို့ကနောကျင်နေပြီလို့ဆိုခြင်းလဲဆိုမှာပါ။ဒါကပြင်ပပါနော်။အတွင်းသင်ပုံကြတော့သိတဲ့ပုဂ္ဂိုလ်အမတန်နေကြပါလေ။အခုမောင်မေဖယားလောင်းကဒါနာတမျိုးတည်းနဲ့မကျင်နဲ့နိုင်တဲ့အတွက်ကြောင့်မလို့ကျန်တဲ့အလှတွေကိုငါရဲ့ဟောဒီနှလုံးသားမှာကိန်းအောင်အရယူမယ်ဆိုပြီးတော့မှတော့ခိုင်းသွားတာ။ယနေ့မိမိတို့တွေသည်အခွင့်အရေးတွေအများကြီးမရဘူးလား။မှန်ပါဗျာ။ဒါနာကုသိုလ်နဲ့ကိုယ်စိတ်မှာအခုအချိန်ခါမှာအလှသင်ထားပြီးဒါနာကုသိုလ်အလောဘတရားသည်လိုချင်နှစ်သက်တဲ့လောဘတရားကိုတိုက်ထုတ်နိုင်တဲ့သတ္တိမရှိဘူးလား။မှန်ပါဗျာ။ကိုယ်လူတယ်လူတယ်ဆိုတဲ့ဥစ္စာပစ္စည်းပေါ်မှာနှစ်သက်တွေ့တန်းလောဘဖြစ်နေရင်လှူနိုင်ပါမလားမလှူနိုင်ပါဘူး။ဒီလောဘတရားကိုပယ်ထုတ်နိုင်တဲ့အတွက်ကြောင့်မလို့အာလောဘဒါနကုသိုလ်ယနေ့အောင်မြင်စွာနဲ့မရလိုက်ဘူးလားမလှူနိုင်ပါဘူး။အဲ့ဒါဗမာကိန်းနေပါလေ
ခိုးစိတ်လေးကိုပြန့်ကြည့်စမ်းအမတန်ကိုလှနေတာကဒီအချိန်ခါမှာတည်သွားရင်တော့အပေလေးပါလော့လော့အောင်ကိုကဲ့တင်နိုင်တဲ့သွမ်းအားတက်တည်မကြည့်ဘူးလားဖြစ်ပါရဲ့ဗျာနိဗ္ဗာန်ကိုရောက်နိုင်အောင်အထောက်ပံ့ကောင်းသောမဖြစ်ဘူးလားဖြစ်ပါရဲ့ဗျာဘယ်မှာအလှဆင်းလို့ဖြစ်ပါရဲ့ကိုယ်စိတ်လေးမှာအခုချိန်ကမှအမတန်လှပြီးတော့ကြီးညိုစရာကောင်းလာပါသည်အဲ့ဒီစိတ်လေးလှအောင်လို့အာလောဘဒါနကုသိုလ်နဲ့ယနေ့အရာယူလိုက်ပြီအဲ့ဒါကိုမိမိတို့ကဩငါတို့အချိန်လေးရတယ်အခွင့်အရေးတွေရှိတယ်ဒါနဲ့ရင်မတင်တော့ဘူးကွာရအောင်တော့ကြံတာတွေလည်းယူမယ်ဆိုရင်တော့အပြည့်စုံအပြည့်ဝမရဘူးလားအခုမိမိတို့တို့ရဲ့ခန္ဓာကိုယ်ကိုအလှပြင်တဲ့နေရာမှာသဘင်လေးတစ်ခုကိုပဲအလှပြင်ပြီးတော့ကျင့်တ်သလားမျက်နှာလေးတစ်ခုတည်းအလှပြင်ပြီးတော့လဲသဘောလေးတွေ့ပြီးတော့နေကြသလားမျက်နှာမှာလေးပဲပါလေးအလှပြင်လိုက်မျက်ကုံမွေးလေးဆွဲလိုက်မျက်တောင်မွေးလေးခေါ်လိုက်နှာခမ်းဒီလေးဆိုးလိုက်နဲ့အမျိုးမျိုးကိုသူ့နေရာနဲ့သူလှအောင်ပအောင်လို့ပြင်ရသည်အနည်းငယ်လေးချုပ်ရင်းရင်တော့မှအချုပ်ရင်းမခံနိုင်ဘူးအလုံးစုံလှမှကြည့်ကောင်းမှကိုယ့်ကိုယ်ကိုသဘောကျမှမှန်တယ်မှပြည့်စုံတယ်ဆိုမှအပြင်ကိုကော့ကော့ကော့နဲ့ထွက်ကြတာအဲ့နဲ့ကြောင်လေးနဲ့ထွက်ကြလားဖြစ်ပါဘူးခန္ဓာကိုယ်ကိုမပြုတ်ပြင်းနဲ့ထွက်လားဖြစ်ပါဘူးခင်ဗျာအလုံးစုံကြည့်ကောင်းမှထွက်တယ်လို့အခုသံသရာထဲမှာသရောစင်မြတ်တမလွန်ကိုသွားတဲ့အခါမှာဟောဒီစိတ်လေးမှလည်းဒါနာတစ်မျိုးတည်းနဲ့အလှဆင်ပြီးထွက်မယ်ဆိုရင်အလှမဆုံးသေးဘူးအလှမဆုံးသေးရင်ခြုံရင်းချက်တွေမဖြစ်ဘူးလားဖြစ်ပါဘူးခင်ဗျာကြည့်ရကြမျိုးမျိုးကြုံမှာအဲ့ဒါကြောင့်မလို့အလှဆုံးမှထွက်ကြစမ်းပါဒါနကုသိုလ်လေးနဲ့အလှဆင်းတဲ့ကျန်တာတွေကိုအလှဘယ်လိုဆင်းရမလဲဆိုတာကိုသဘောပေါက်ဖို့အတွက်ကအကာနဲ့အနစ်ကိုခွဲတတ်ရမည်။ဘာနဲ့ပါ?အကာနဲ့အနစ်ကိုခွဲတတ်ရ။အကာနဲ့အနစ်ကိုမခွဲချက်လို့မိမိတို့ကအပြင်အပမာတင်ပဲအာယုံများပြီးတော့ကျေနပ်နေကြတာ။အနစ်ကိုရအောင်မယူနိုင်တဲ့အတွက်ကြောင့်မို့လို့အနစ်ရဲ့အတုံးကျမှုချမ်းသာမှုပြည့်စုံတဲ့အကျိုးပေးတွေကိုကောင်းစွာသဘောပေါက်တဲ့အတွက်အပြင်အလှနဲ့ကျေနပ်နေရင်ဘဝသာသနာနဲ့လာဆုံးတာတန်ဖိုးကြီးကြီးနဲ့ကိုကဘဝကိုအဆုံးတတ်မှလားအရှုံးခံပြီးအဆုံးတတ်ရမှလားအဲ့လိုဖြစ်သွားလိမ့်မယ်နော်ဒါကြောင့်မလို့မရှုံးစေချင်ပါဘူးစိတ်လှအောင်ပြင်စေချင်ပါသည်ပြင်ဖို့အတွက်ကဘာနဲ့ပါတိမာအကံနဲ့အနစ်ကိုတိမဆိုတော့ဥစ္စာပစ္စည်းတစ်နေ့တစ်နေ့ရှာနေပွင့်နေစုဆောင်နေတဲ့ဥစ္စာပစ္စည်းမှန်သမျှဘလောက်ပဲပြည့်စုံအောင်ဖြည့်စည်းပြည့်စည်းဟောတနေ့မဟုတ်တနေ့ရန်သူမျိုး၅ပါးနဲ့တွေ့ရင်ပြည့်စည်းမပြည့်စည်းဘလောက်ပဲကာကွယ်ကာကွယ်ရပါမလားအဲ့ဒီပြည့်စည်းတွေရှိတုန်းကလည်းကိုယ့်ရဲ့တန်တမလောဘရမက်တွေကြီးတာသည်အဲ့ဒီဥစ္စာပြည့်စည်းတွေကိုယ့်မျက်စိအောက်ကပျောက်ဆုံးသွားပြန်ရင်လည်းသောကပရိဒီဝတွေမလာပြန်ဘူးလားဟောဥစ္စာပြည့်စည်းအပြင်ကိုကြည့်လိုက်တဲ့ဟောဒီအရာသည်ယံမျိုးငါးပါးနဲ့ဆက်ဆံလို့အကာလို့ခေါ်သည်အဲ့ဒီအကာကိုအနစ်ချင်းပြီးသဘောကျနေသည်မြရင်ထဲမှာကြည့်လိုက်စမ်းမှာကိုယ်စိတ်မှာကြည့်လိုက်စမ်းမှာလောဘတရားတွေဒေါသတရားတွေတောကတရားတွေသီတိဝတရားတွေဓာရီနဲ့သာမွတ်သိမ့်နေတဲ့အတွက်ကြောင့်မလို့နှာလာအကြီးတန်လားဘယ်တော့ငါသိလိုက်အခုသိလိုက်ပြီပေါ့နော်ဒါလို့သိပြီဆိုရင်စိတ်လေးနှာအောင်ပြင်လို့မရဘူးလားအကံနဲ့အနစ်ကိုခွဲဆိုတော့ဩမိမိရဲ့စိတ်လေးမှာယနေ့ပြုတ်လိုက်တဲ့ဒါနကုသိုလ်အလောဘတရားစိတ်မှာအလှဆင်လိုက်တဲ့အတွက်ကြောင့်မလို့အဲ့ဒီစိတ်မှာနှံ့နေတဲ့အလောဘတရားဒါနကုသိုလ်ကိုယံသူမျိုး၅ပါးလာဖြည့်စည်းလို့ရတာစိတ်တဲ့အရာဖြည့်စည်းသမှရဖို့မရဘူးအဲ့ဒါအနစ်လို့ခေါ်သည်ဘာလို့ခေါ်အနစ်လို့ခေါ်ဒါကြောင့်မှတ်မိသွားအောင်ဆိုလိုက်ပါဥစ္စာအကာဥစ္စာအနိဟာအနိဟာဒါနာမြတ်ကုသိုလ်ဒါနာမြတ်ကုသိုလ်ဥစ္စာအကာဥစ္စာအကာအနိဟာအနိဟာဒါနာမြတ်ကုသိုလ်ဒါနာမြတ်ကုသိုလ်မိမိတို့ရဲ့သံတမ်းမှာအနိနဲ့အကာကိုတရုတ်ခွဲလိုက်တော့တနေ့တနေ့ရှားပွေစူဆောင်းဖြည့်စည်းထားတဲ့ဥစ္စာပစ္စည်းမှန်သမျှသည်ယံသူမျိုး၅ပါးနဲ့ဆက်ဆံလို့ဘာလို့ခေါ်အကာယနေ့ကိုယ့်ရဲ့ချွေးနဲ့စားတဲ့ကနေရှာထားပွေတာသူ့တောင်းထားလိုချင်လို့စုထားတတ်မဲ့တဲ့အဲ့ဒီအရာကိုအခုစွန့်လွတ်နိုင်လိုက်တဲ့အတွက်ကြောင့်မလို့ဒါနကုသိုလ်မျိုးစေ့ကိုယ်စိတ်မှာအလှဆင်လိုက်တော့တဏှာသာလေးလှမသွားဘူးလားအဲ့ဒီအနစ်ကြတော့ဘယ်လိုယံသူမှလာဖြည့်စည်းလို့မရပါ
ဟောကိုယ်စိတ်လေးကိုပြန်ကြည့်အခုအချိန်ခါမှာဒါနကုသိုလ်အလှတစ်မျိုးနဲ့စင်ထားတဲ့အတွက်ကြောင့်မလို့စိတ်လေးမှာတဏှာသာလှသွားပြီအဲ့ဒီလှသွားတဲ့အတွက်ကြောင့်မလို့လောဘတရားကိုမပင်နိုင်ဘူးလားပင်နိုင်ပါဘူးလောဘတရားကိုပင်နိုင်တဲ့အခိုက်မှာလောဘအုပ်ချုပ်တဲ့ကာယကံရှိသေးလားရှိပါဘူး။ဒေါသအုပ်ချုပ်တဲ့ကာယကံဖြစ်အောင်မလားရှိပါဘူး။လောဘအုပ်ချုပ်တဲ့မနောကံဖြစ်အောင်မလားရှိပါဘူး။ဒါလို့ဆိုရင်လောဘဆိုတဲ့အကုသိုလ်တရားရဲ့အလိုဆိုးနောက်ကိုနေ့တိုင်းနေ့တိုင်းပါနေတဲ့ကာယကံဝတိကံမနောကံဆိုတဲ့အပြစ်တွေကင်းနေတာကိုကဘာလှသွားလို့ရှိပါဘူး။ယနေ့ရောတင်မြတ်ကိုကိုအနတ်ပြင်နေတဲ့ခိုက်တံမှာဟောဒီစိတ်ရဲ့ကြည်တန်းနဲ့လောဘတွေအပြည့်သောကပိတိဝါတွေအပြည့်မွန်းကျက်နေတာနော်ကိုကိုပြင်တိုင်းပြင်တိုင်းမှာစိတ်လှလာအခုစိတ်လေးတဏှာသာလှသွားတာကကာယကံဝတိကံမနောကံတွေဟာလောဘအုပ်ချုပ်မှုကလွတ်သွားတယ်ဆိုတာကကျေးဇူးမြတ်မသွားဘူးလားကဲတဏှာသာလှတော့တဏှာသာလှမသွားဘူးလားအဲ့ဒါပါလှလို့ဒါအလှစင်ပုံလေးပေါ့နော်ဒီအလှလေးကိုသင်လိုက်တဲ့အခါမှာမှန်နေကြည့်တော့မြင်လားမြင်ပါဘူး။ဒါနဲ့ကြည့်မှမြင်ပါ။မြင်ပါဘူး။ဒါနဲ့ဉာဏ်မှန်လေးထောင်ပေါ့။မှန်ပါဘူး။ဘာမှန်ထောင်ရမလဲ။မှန်ပါဘူး။တနည်းတနည်းတော်စီမြတ်ကဘယ်မှန်ရှိသွားရ။ကြရသုခရတဲ့မှန်ပေါ့။အဲ့ဒီမှန်ရှိသွားရတော့တကောလုံးကြီးမတွေ့ရဘူးလား။မှန်ပါဘူး။ယထာမွေလေးသဘောမကျရင်မကော့ဘူးလား။မှန်ပါဘူး။ကော့အောင်လုပ်သေးတာပဲ။သွားပြီးအသားနာခံပြီးတော့လဲလုတ်ပြီးတာပဲအပူတော်ခံပြီးတော့လဲသပင်လေးကောက်သပင်လေးဖြောက်အမျိုးမျိုးမလုတ်ဘူးလားလုတ်လားအဲ့ဒီလုတ်သမီးကလုတ်နေတဲ့ခိုက်တန့်ကောဒုက္ခသီလာကြည်လာကဲယင်ထဲမှာလဲရှိလိုက်စမ်းမှာမလှရင်ပြက်စီးသွားရင်တော့ကိုကျိုးနေပြီအမှန်နဲ့ကြည့်လို့သဘောကျနေတယ်နှတ်သွားပြီဆိုတော့လဲမပြောဘူးလားကဲကိုအပြင်ကိုကြည့်ပြီးတော့မှအတွင်းထဲမှာရှိလိုက်စမ်းမှာလှလာရုပ်ဆိုးလာအဲ့ဒါအလှပြင်ပြီးမှန်လားမှန်ပါဗျာယနေ့အလှပြင်ပြီးမှန်အောင်ပြောလိုက်ပြီနော်မှန်ပါဗျာဒါနကုသိုလ်လေးနဲ့အလှဆင်လိုက်တဲ့အတွက်ကြက်တည်းမရှိတော့ဘူးလားမှန်ပါဗျာအေးအလှကိုဒီတစ်မျိုးတည်းနဲ့ရှင်းနိုင်ရင်တော့ပြန်ရတော့ဒီမျိုးတည်းနဲ့ရှင်းနိုင်လားမှန်ပါဗျာဘယ်နှမျိုးရမှာအလုံးစုံရမှာပေါ့နော်စိတ်လေးမလှမချင်းကိုတပိတော့မပြန်ဘူးခင်ဗျာဘယ်လိုရှင်းမှာတော့ဖြေပြီးရင်တော့သေချာဂရိတိတည်းပေါ့အဲ့တော့စိတ်လေးလောက်အောင်ပြင်လိုက်ပါပြီဒါနကုသိုလ်နဲ့အလှဆင်လိုက်ပြီအဲ့လိုဆင်ပြီးတဲ့အခါမှာဩဥစ္စာအကံနဲ့အနစ်ကိုတော့ငါတို့ခွဲခြားသိပြီကွာဒီတစ်မျိုးတော့ပိုင်သွားပြီတနည်းတနည်းကိုယ့်ရဲ့ယက်တည်မှုစာရေးတောက်ရေးနေရေးခြံရေးအတွက်ရောင်ရေးဝယ်ရေးအတွက်တနည်းတနည်းဟောဒီရထားတဲ့ခေါင်းကိုခြေလေးနဲ့ဖွဲ့သီးထားတဲ့သူတို့ကိုယ်ကိုမြင်ရတဲ့ကိုယ်ကောင်ကြီးနဲ့ကာယကံနဲ့ကောမဆောင်ရွက်ရဘူးလားဝစီကံတွေကောမပြောရဘူးလားမနောကံတွေကောမကြံရဘူးလားအဲ့ဒီပြောပြုကြံနေတဲ့ဟောဒီကိုကြီးနဲ့ပြုရတဲ့အမှုရာတွေမှန်သမျှတနေ့တနေ့ကြည့်လိုက်ပါရှာနေပွင့်နေတာကမလူကျင်လို့လားလူကျင်လို့လားရှာတိုင်းမဖြစ်ပြန်တော့လည်းပဲမကျေနပ်တဲ့တရားမလာဘူးလားရှာလို့ရလာပြန်တော့များစွာသောဥစ္စာပစ္စည်းတွေဘယ်နေရာထားရမှန်းကိုမသိထားပြန်တော့လည်းစိတ်မချလက်မချနဲ့ကြောက်ကြပြီးနေရတဲ့ပူပန်မှုကလည်းသိလားကြည်လားဟောကာယကံနဲ့ဖြစ်နေတဲ့အရာတွေမှာဝစီကံနဲ့ပြောဆိုတဲ့အရာတွေမှာမနောကံနဲ့ကြံစီရတဲ့အရာတွေမှာလောဘဒေါသမောဟတောကပိဋိဝါဒီနဲ့အုပ်ချုပ်နေတယ်ဆိုတဲ့ကောကဒီကာယကံကြီးတွေနေ့စဉ်အဖြစ်ရှိမရှိဝစီကံလည်းအဖြစ်တွေမြန်မြန်မနောကံလည်းအဖြစ်တည်ပြည့်မပြည့်ပြည့်ပါဗျာနေ့စဉ်နေ့စဉ်ဖြစ်နေကြတာအဲ့ဒီချိန်ကမှစိတ်ထဲမှာလှလာရုပ်ဆိုးလာပြည့်ပါဗျာဘာနဲ့ဘာမသိလို့ဟောဒီကိုဆိုတာကအကားလို့မှတ်ချာဒီကိုကာယကြီးပေါ်မှာကာယကံအဖြစ်တည်ကင်းအောင်ဝတိကံအဖြစ်တည်ကင်းအောင်မနောကံအဖြစ်တည်ကင်းအောင်စောင့်ရှောက်ချင်းမာရဲဆိုရင်တော့အနစ်ကိုရအောင်ယူပါကိုရအောင်ယူပါဒါကြောင့်အကံနဲ့နှစ်ကိုထပ်ခွဲလိုက်တော့ကိုဟာအကာကိုဟာအနစ်ဟာအနစ်ဟာဒါနာမြတ်ကုသီလမြတ်ကုတို့သီလမြတ်ကုကိုဟာအကာကိုဟာအကာအနစ်ဟာအနစ်ဟာသီလမြတ်ကုတို့သီလမြတ်ကုကိုဟာအကာကိုဟာအကာအနစ်ဟာအနစ်ဟာသီလမြတ်ကုသို့သီလမြတ်ကုသို့
ကိုဒီဟူသောအကာကဘာလို့အကာလို့ပြောလဲပြီးတော့ဘလောက်ပဲလှအောင်ပအောင်ပြင်ညပါသည်ပြင်ညပါသည်ယန္တုမျိုး၅ပါးကဖြည့်စည်းပြီဆိုရင်စနိုင်သေးလားမနိုင်ပါဘူးဗျာရုပ်ရည်အစင်းနေမပြည့်စည်ဘူးလားပြည့်စည်ပါဗျာဘလောက်ပဲတဏ္ဍာပတ်မှန်တွေကိုဖုံနေအောင်လိမ့်ထားပါသည်ဟောရာတိဥဒုကမိုးရွာလို့မိုးတွေထိရင်မပြည့်ဘူးလားပြည့်ပါဗျာနေတွေပူလို့နေတွေကပူလောင်လို့ကိုယ့်ရဲ့ခန္ဓာကိုယ်မှာချွေးတွေတပြက်ကြရင်မပြတ်ဘူးလားပြတ်ပါဘူးဩကိုယ့်ရဲ့တန်တံမှာဥရုဒံလေမခံနိုင်ပါလားခံနိုင်ရဲ့လားခံနိုင်ပါဘူးအဲယန္တမျိုး၅ပါးကနေပြီးမိမိရဲ့တန်တံမှာလူစုတခိုးတွေကနေပြီးတော့လာပြီးတော့တိုက်ခိုက်ရင်ဖြက်စီးရင်မပြတ်ဘူးလားပြတ်ပါဘူးအယုံပြုတ်တော့ဒါရင်ပဲလားဆိုတော့မဟုတ်သေးဘူးကိုယ့်ရဲ့တန်တန်ရှိနေတဲ့အတွင်းကပြန့်နေတဲ့ယောဂမျိုးစုံတော့မရှိဘူးလားရှိပါဘူး။ဒါယောဂမျိုးစုံကနှိမ့်ဆက်ရင်လည်းပဲဒီခန္ဓာကိုယ်ကြီးလှနိုင်သေးလားရှိပါဘူး။ရှုပ်မဲ့နေတဲ့မျက်နှာကြီးအကြီးမတန်ဘူးလားတန်လားရှိပါဘူး။အဲ့ဒါလိုဖြစ်အောင်လေကိုယ်ကနှိမ့်ဆက်နေတယ်။အမျိုးမျိုးသောအာယုံတွေကလည်းနှိမ့်ဆက်နေတယ်အမျိုးမျိုးသောကြမ်းတမ်းတဲ့ဥရုဒဏ်တွေဘေးဒဏ်တွေယန္တန်တွေကလည်းအပြည့်အဲ့ဒီအပြည့်ကဖြည့်စည်းတိုင်းဖြည့်စည်းတိုင်းပြည့်စည်တတ်လို့အကာလို့မှတ်ထားအဲ့ဒီကိုကြီးကိုကြည့်ပြီးတော့အကာကဖြစ်တဲ့အပြင်ကိုဒီအကာကြီးကိုမသိတဲ့အတွက်ကာယကံဖြစ်သည်အပြည့်ဝစီကံဖြစ်သည်အပြည့်မနောကံဖြစ်သည်အပြည့်အဲ့ဒီလိုနဲ့ကိုယ်မှကဟောကာယကံဝစီကံမနောကံတွေကိုအကာကိုအနစ်ကိုရအောင်မရှာတဲ့အတွက်အကာတွေကအနစ်ကိုရအောင်မရှာတဲ့အတွက်ဒီကာယကံကလည်းပဲတက်ဖြတ်မယ်ဝစီကံကလည်းကျန်းတက်တဲ့အပြောစုတွေအခြေအမောင်းတွေအစုစဲတွေကအပြည့်ဟောယနေ့သီလတရားတွေခံယူစောက်တည်လိုက်ပြီရှင်ပါသီလသို့တော်သူများတဲ့မတတ်ဘူးသူများကိုစမ်းမကုပ်ဘူးသူများအရင်မကျွလွန်ဘူးဘာဟုတ်မှန်းမပြောဘူးရက်တည်းသာမတောက်စားဘူးဒါတွေကမပါဘူးလားမပါဘူးမမြတ်တဲ့အစ်တွေကိုလည်းမကျင့်ပါဘူးအာမခံထားတယ်မိမိတို့ယနေ့သားတွေလည်းမစားပါဘူးမွန်းရက်သားတွေလည်းမစားပါဘူးအမွေးနှံသားတွေလည်းမလိမ့်ချေပါဘူးဟောရှင်ပါသီလတွေခံယူစောက်တည်ထားတဲ့အခါမှာကိုကတခုခုသောအာယုံလေးပြုတ်ပြီးတော့အမွေးနံသားလေးလိမ့်မယ်ချိန်မယ်လို့ရင်တော့မှပြုတ်ပြင်မယ်လို့မှန်နေကုန်လေးရှိရောက်တော့မှငါဒီနေ့သီလဆောင်ထိုင်ထားတယ်။ဒါတွေကငါမလုပ်သင့်ဘူးဒါတွေကငါမလုပ်တော့ဘူးလို့စုံဖြတ်ချက်ချလိုက်တာနဲ့ဟောအဖြစ်မကင်းသွားဘူးလား။အဲ့ဒီကာယကံလေးအဖြစ်ကင်းအောင်ဘယ်သူစောင့်ရှောက်တာ။သီလကစောင့်ရှောက်လိုက်တာ။ကဲကိုကတခုခုသောအကြောင်းအရာကိုကိုယ့်ကိုလာပြီးတော့မေးတဲ့အခါမှာကိုကလိမ်ပြောရတော့မယ်။သို့တော်လည်းပဲဒီနေ့ဖို့ရငါသီလကိုတောင်းလိမ့်တာတယ်ဘသူပဲလာမိပြီငါမှမဟုတ်မှန်တာပြောရမယ်ဆိုလည်းပြောကုန်မပြောဘူးအဲ့ဒီလိုမျိုးလေးနဲ့ကိုကစောင့်ကြောက်လိုက်မယ်ဆိုရင်ဝတိကံကောမလုံခြုံဘူးလားမလုံခြုံပါဘူးလုံခြုံတာပဲတခုခုသောအကြောင်းလေးကဩကိုကပြွယ်စိတ်လေးကြိုက်တယ်ကြိုက်တဲ့အခါမှာဟောခါတိုင်းတော့ကဆိုရင်ကိုချေတက်လိုက်တာပဲအခုချိန်ကကြတော့တတ်တော်မယ်လုံရင်းကနေလက်လေးကရောက်တော့မယ်ငါဒီနေ့သီလစောင့်ထိန်ထားတယ်သူများအသက်မတက်ရအဲ့ဒါလေးတစ်ချက်သတိဝင်လိုက်ချင်တဲ့တတ်ဖြစ်သေးလားမှန်ပါပါဘုရားညင်ညင်သာသာလေးနဲ့ကရုဏာတက်စွာဖယ်လိုက်ပါသည်အဲ့ဒီကာယကံအဖြစ်လေးကင်းမသွားဘူးလားမှန်ပါပါဘုရားအမှုရာကောမယင်ကြည်ဘူးလားမှန်ပါပါဘုရားအဲ့လိုကာယကံအဖြစ်ကင်းပြီးတော့ယင်ကြည်အောင်စောင့်ရှောက်တာဘယ်တရားမှန်ပါပါဘုရားအခုဒီဟူသောအကာရဲကနေသီလစောင့်သိမ့်ပြီးတော့အနှစ်ကိုဆွတ်ထုတ်ပြီးကိုယ်စိတ်လေးအလှဆင်လိုက်တဲ့အတွက်ကာယကံအဖြစ်ကင်းမသွားဘူးလားမှန်ပါပါဘုရားသေးဆိုရဲ့တင်းရဲ့မောင်းရဲ့ဆိုတဲ့ကျင်းတန်းတဲ့အပြောဆိုတွေနဲ့ပါသေးလားမပါဘူးဗျာဘလောက်လှသွားစိတ်လေးလှယုံနေမဟုတ်ဘူးကိုပါလှသွားတာအပြစ်ကောကင်းမသွားဘူးလားမပါဘူးဗျာအဲ့ဒါကြောင့်မလို့ယနေ့သတော်စင်များအလှလေးတွေကိုပြင်တတ်ပြင်တတ်အောင်အခုသင်ပေးလိုက်ပြီးဒီပြင်တဲ့အလှလေးကိုမပြတ်စေနဲ့နော်မပါဘူးဗျာအခုစိတ်လေးမလှနေဘူးလားမပါဘူးဗျာဒါနာကုသိုလ်နဲ့အလှစင်တာတွေနဲ့လောဘအနာမကပ်ဘူးမိမိရဲ့သီလတရားတွေကိုခံယူတောက်တည်ပြီးတော့အခုအချိန်ကမှလူတန်းနဲ့ကောင်းမှုပို့သူကိုအကြောင်းပြုပြီးသံဃာတော်အရှင်မြတ်တွေကိုသင်ခန်းနေလူကြသည်အဲ့ဒီအချိန်ကမှဩမဲ့ချင်းရင်းလေးမွေးကင်းတန်းတို့ရဲ့အတွေ့အကြုံတွေကာကွယ်နေအောင်အချမ်းသာအေးဒဏ်တွေကကာကွယ်နေအောင်သံဃာတော်အရှင်မြတ်တွေကိုသင်ခန်းတွေကိုလူတန်းပါတွေတရားဓမ္မတွေကိုသိဉာဏ်ကြိုးစားအားထုတ်နိုင်ပါစေမေတ္တာကောရှိမထားဘူးလားမွန်မြတ်တဲ့အာဟာရတွေကိုလူတန်းချင်းအပြင်ဒီအာဟာရတွေကိုသုံးဆောင်ကြတဲ့သံဃာတော်ရှင်မြတ်တွေယောဂီသရစင်တွေဒီအာရင်တွေပြည့်ပြည့်ကျမ်းမှာသန်ဆွမ်းစွာနဲ့တရားတွေကိုအမှုရာတိုင်းမှုရာတိုင်းမှာအားထုတ်နိုင်ပါသေး၊ကျင့်ကြံနိုင်ပါသေး၊နာကြနိုင်ပါသေး။အဲ့ဒီလိုမျိုးတွေနှလုံးသွင်းလိုက်မယ်ဆိုရင်မေတ္တာဓာတ်ကြီးမသွားဘူးလား။ကြီးပါပါဘုရား။အဲ့ဒီမေတ္တာဆိုတဲ့တရားဒီဗမာလာပြီးတော့နေရာယူ။ကိုယ်စိတ်လေးကိုအခုကဲခတ်လိုက်စမ်းမှာအဲ့ဒီစိတ်လေးမှာအဒေါသမေတ္တာလေးနေရာယူတော့ဒေါသအဝိမပြေးသွားဘူးလား။ကြီးပါပါဘုရား။
ဒေါသအုပ်ချုပ်တဲ့ကာယကံမရှိတော့ပါဒေါသအုပ်ချုပ်တဲ့ဝစီကံအပြောသူတွေကြံ့တမှုမရှိတော့ပါဒေါသအုပ်ချုပ်တဲ့မနောကံတွေလွတ်သွားပြီးအဲ့ဒါဘယ်နေရာလေးလှသွားလို့သိဉ္ဇင်းစင်ရင်အလှဆင်းမယ်ဆိုရင်ယနေ့သတော်စင်များစင်တဲ့အလှလေးတွေအဖို့မတန်ဘူးလားအဲ့ဒီအလှလေးကိုမပြက်အောင်စောင့်ရှောက်ပါအလှမပြက်အောင်အခုအကံနဲ့အနှစ်မျိုးတော့သိမသွားဘူးလားဥစ္စာအကံတွေကအနှစ်ကိုဒါနနဲ့ထုတ်လိုက်ပြီးဟောဒီကိုတိဟူသောအကံတွေကနေသီလသမထကုသိုလ်တွေနဲ့အနှစ်ကိုထုတ်လိုက်ပြီးနှစ်မျိုးတော့လှသွားပြီးအလုံးစုံလှပြီလားမေးရင်နောက်တစ်မျိုးအကံတွေနှစ်ကိုခွဲဖို့အတွက်ကိုအာယုံပြုလိုက်တနေ့တနေ့မိမိတို့ဟောဒီခန္ဓာကိုယ်ကြီးဘာကြောင့်များဆက်လက်ရပ်တည်နေလဲမေးရင်အသက်ရှင်နေသေးလို့ပေါ့နော်သိသွားတဲ့ပုဂ္ဂိုလ်ကြီးရပ်တည်လို့ရသေးလားမိမိတို့ကအသက်ရှင်နေသေးလို့ယက်တည်နိုင်တာအသက်ရှင်နေအသက်ရှင်နေဆိုတာရှင်တဲ့သဘောလေးဟောဒီအသက်ဆိုတဲ့သဘောသိချာပြန်ကြည့်လိုက်တော့ရှင်နေဆိုတာကအသာထိုးနေတာရှင်နေဆိုတာကအသာထိုးနေတာအသာထိုးတာကိုရှင်နေလို့ခေါ်တာအသက်အသက်ဆိုတာကိုတော့သိဖို့လိုပါသည်ယနေ့အသက်ဆိုတာကိုအများသူကမသိကြပါပြောတော့တွင်တွင်ကျဲကျဲသုံးနေကြအသက်ဆိုတဲ့သဘောကယနေ့ဟောဒီခန္ဓာကိုယ်မှာရှိနေကြတဲ့လှုပ်ရှားမှုတွေမှန်သမျှအသက်ရှူသွင်းရှူထုတ်လုပ်နေတဲ့အခိုက်အတန့်လေးတွေကိုနှလုံးသွင်းရင်လှုပ်ရှားတဲ့အမူအရာလေးမှလည်းသွားတယ်နာတယ်ဆိုတဲ့အမူအရာလေးတွေမှာအလိုလိုသွားနေကြတာပါလားမှန်ပါဘူးခင်ဗျာသွားကျင်တဲ့စိတ်လေးဖြစ်ရင်သွားတဲ့အမူအရာမပေါ်ဘူးလားမှန်ပါဘူးခင်ဗျာရက်ကျင်တဲ့စိတ်ချက်ဖြစ်ရင်ရက်ကျင်တဲ့အမူအရာမပေါ်ဘူးလားမှန်ပါဘူးခင်ဗျာသွားကျင်တဲ့စိတ်ဒီရုပ်လားနာလားသွားတဲ့အမူအရာကမှန်ပါဗျာရက်ချင်တဲ့သဘောလေးကမှန်ပါဗျာရက်လိုက်တဲ့အမူအရာကမှန်ပါဗျာဒါလို့အစားထိုးအစားထိုးတဲ့သဘောလေးတွေပေါ်တိုင်းပေါ်တိုင်းမှာရှင်ခွင့်မရဘူးလားမှန်ပါဗျာဟောရှင်နေဆိုတာကအစားထိုးတာအဲ့ဒီအစားထိုးတာကဘာနဲ့ဘာနဲ့မီးတော့အဲ့ဒီယုံနံကိုအသက်လို့ခေါ်သည်ယုံနံကိုဘာလို့ခေါ်အသက်လို့ခေါ်ပါဗျာဒါအသက်ရှင်နေဆိုတာဘယ်သူအစားထိုးတာယုံနံယုံနံလေးအစားထိုးတဲ့အတွက်အဲ့ဒီယုံနံလေးအစားထိုးလာတာကိုယနေ့သတော်စင်များကဟောငါတို့သက်တမ်းလေးတွေစက်ကစက်ကဖြစ်ခွင့်ရပြီးရှင်နေတာဟာယုံနံအစားထိုးလို့ပါလားဆိုတော့အဲ့ဒီယုံနံလေးတွေအစားထိုးတိုင်းထိုးတိုင်းကိုကြည့်လိုက်စမ်းမှဖြစ်ပြီးတော့ဗာမြန်ခိုင်မြဲတော့မခိုင်မြဲတဲ့သဘောပြက်သီးနေတဲ့သဘောနှိမ့်ဆက်တဲ့သဘောကိုဘာရှိရင်မြင်မယ်ကိုယ်စိတ်မှာတနည်းတနည်းပြင်ဆင်နေတဲ့ဟောဒီအသားအရည်တွေဩအရွယ်တွေကြည်လာပြီးဩငါတို့ရဲ့ဆရာတော်ဘုရားဒီ၄၈နှစ်ပြည့်မွေးနေ့မှာကြည်လိုက်စမ်းမှာအသားအရည်တွေတပြည့်ပြည့်နေဟိရင်ရောလာပြီးငယ်ရွယ်တဲ့နှုတ်ပြတဲ့အစဉ်တွေပြည့်စည်သွားပြီးဓာတိပင်လေရင်ဟိအိုချင်းတရားကမင်းတို့ကိုတန်ဝေကပေးနေသည်နာချင်းသိချင်းကနိကပ်ပြီဆိုတာကိုတန်ဝေကကောင်းကောင်းလေးလုပ်နေသည်အဲ့ဒါလေးကိုအတိတိတတိတရားလေးရပြီးတော့မှအတိလေးကပ်ပြီးကိုယ်စိတ်လေးမှာအမြဲမပြတ်ပြတ်နေတဲ့ယုံဉာဏ်ဓမ္မတွေရဲ့အစားထိုးမှုတွေဟာခုဖြစ်ခုပြက်ခုဖြစ်ခုပြက်နဲ့စက္ကမလလက်ဆက်ပြနေတာကသိနေတဲ့သဘောတွေကိုမျက်ဝါးတင်တင်ပြနေသည်အချိန်ယူတင်နေတာကိုသဘောပေါက်အောင်ပြောနေသည်အဲ့ဒါကြောင့်လို့မမြင်တဲ့တရားကိုမမှန်နဲ့သွားကြည့်လို့မမြင်ပါမြင်ပါမလားမျက်နာတွေမြင်ရတဲ့မှန်နဲ့သွားကြည့်လို့မတွေ့ဘူးနော်ကိုယ်စိတ်ထဲမှာဘာလေးပေါ်ရင်မြင်မယ်အဲ့ဒီဉာဏ်ဆိုတဲ့အနေလေးကိုရဖို့ကအကန့်နဲ့နဲ့ကသိအောင်ပါဒါကြောင့်လို့ယုံနံတည်းဟူသောအသက်လေးကိုပေါ်ထုတ်လိုက်မယ်အသက်အကာအနေဟာအနေဟာဘာဝနာမြတ်ကုသိုလ်ဘာဝနာမြတ်ကုသိုလ်အသက်အကာအနေဟာအနေဟာဘာဝနာမြတ်ကုသိုလ်ဘာဝနာမြတ်ကုသိုလ်အသက်ဒီဟူသောယုံနံအကာတွေကနေအခုအနှစ်ကိုဆွဲထုတ်လိုက်သည်ခန္ဓာဉာဏ်စိုက်တဲ့ယုံနံဓမ္မတွေရဲ့သဘောကိုသူ့ရဲ့သဘောအမှန်တိုင်းဖြစ်နေပြနေမမြဲတဲ့သဘောကိုဉာဏ်စိုက်ပြီးတော့နှလုံးသွင်းလို့10မိနစ်ပဲရရ15မိနစ်ပဲရရနာယူပဲရရတနာယူပဲရရကြိုးစားလို့နှလုံးသွင်းရင်ကိုယ်စိတ်လေးမှာပညာဆိုတဲ့အလှတစ်ခုမဆင်လိုက်ဘူးလားအဲ့ဒါလို့အလှဆင်လိုက်မယ်ဆိုရင်ဒါနကုသိုလ်လည်းကိုယ့်ရဲ့စိတ်မှာနေရာယူမယ်သီလကုသိုလ်သမထကုသိုလ်လည်းကိုယ့်စိတ်မှာနေရာယူမယ်အမောဟရှိဟုသောပညာကလည်းနေရာယူမယ်ဆိုရင်အလောဘအဒေါသအမောဟနဲ့စိတ်မှာအလှဆင်တဲ့အတွက်လောဘတရားရှိလားရှိပါဗျာဒေါသမောဟတရားရှိမလားရှိပါဗျာဒါလို့ဆိုသူတို့အုတ်ချုပ်ကူအောက်မှာနောက်ကပန်လာတဲ့ကိလေသာတရားတွေအကုန်ကုန်သွားပြီ
ဒါကြောင့်မလို့အလွန်ကိုတန့်စင်းပြီးတော့လှနေတဲ့အခိုက်အတန့်လေးပြန်ကြည့်ရင်ကျင်ယူစရာမကောင်းဘူးလားကာယကံဝတိကံမနောကံတွေလည်းပဲအလွတ်ကိုသိချာကြည့်လိုက်ရင်အဖြစ်တွေအမတန်ကင်းသွားလို့စင်ကြယ်လှပြီဒီအချိန်လေးကိုဘာလို့ခေါ်လဲမေးရင်အလှဆုံးအချိန်ဘာအချိန်လို့ကဲအလှဆုံးအချိန်လေးသိမသွားဘူးလားအလှဆုံးကျင်ဒီကောရမသွားဘူးလားအေးငါတို့ဆရာတော်ပြန်လေးတက်ရှင်နေပြင်းနေမှာအထူးဟောပေးလိုက်တဲ့တရားလေးတစ်ပုဒ်ကိုနားထဲမှာဆွဲပြီးတော့မှတ်ရမှာကအလမပြည့်စင်းနေဘယ်လိုရဲတော့ပြင်ပေးလိုက်တဲ့အလကအမတန်ကျက်တည်ရှိပြီးသာသနာတွင်နဲ့တိုက်ဆိုင်ပြီးရောက်လာတဲ့မိမိတို့အတွက်အဖိုးကမတန်ဘူးလားအဖိုးတန်လာတဲ့အလပြင်စင်နေသည်သာသနာကမှမရဘူးနော်သာသနာတွင်မှာပဲရမယ်ညနာအလပြင်ဆိုင်မှာရမလားမရပါဘူးဗျာ။တပင်အလပြင်ဆိုင်မှာရမလားမရပါဘူးဗျာ။ကိုကာယအလပြင်ဆိုင်မှာရမလားမရပါဘူးဗျာ။ကဲကိုကအဲ့ဒီအလလေးတွေကိုဟောဒီစိတ်မှာပြင်လိုက်တာကဟောဒီနေရာမှာတော့ရမသွားဘူးလားမရပါဘူးဗျာ။အပယ်၄ပါးနဲ့လွတ်မလို့မရပါဘူးဗျာ။နိဗ္ဗာန်နဲ့လည်းထိုက်တန်မထိုက်တန်မရပါဘူးဗျာ။ကဲဒါဗမာအလစင်လို့စိတ်မရပါဘူးဗျာ။ယနေ့အလရှင်အတိတိတိပါလာလောက်တာတရားဓမ္မအားထုတ်ကြတဲ့အာလုံတော်သတော်စင်တွေနဲ့ဘာလာလှုပ်တာကိုယ်စိတ်လေးကိုပြန်ကြည့်စမ်းမလှဘူးလားလှပြီလားအဲ့ဒါလိုလှတဲ့နောက်တော့မောင်မဲဖရာလောင်တောထွက်သွားတာတောထွက်ပြီးတော့မှအကျင့်တွေကိုပြင်းပြင်းထန်ထန်ကျင့်သည်အဲ့လိုပြင်းပြင်းထန်ထန်ကျင့်လိုက်တဲ့အတွက်ကြောင့်မလို့တရားမင်းရဲ့ဘန္ဓုကပလာကြောက်ဖြာတော့မနေနိုင်ဘူးတင့်သွားရတယ်ဘန္ဓုကပလာကြောက်ဖြာတရားမင်းတို့ရဲ့ကြောက်ဖြာတင်းရတာတရားမင်းတို့သေကံနေရင်လည်းကြောက်ဖြာတင်းပါလေ။တရားမင်းရဲ့စည်းစိမ်ဥစ္စာကိုအလိုရှိလို့ကျင့်သူပေါ်ခဲ့ရင်လည်းပဲတရားမင်းကြောက်ဖြာတင်းပါလေ။လောကမှာသူတော်ကောင်းတရားကိုပြင်းပြင်းထန်ထန်ကျင့်သူပေါ်ခဲ့ရင်လည်းတရားမင်းကြောက်ဖြာတင်းတယ်ဆိုတော့အခုတရားမင်းကြောက်ဖြာတင်းရတာမောင်မေဖယားလောင်ရသေးဝိပြီးတော့သူတော်ကောင်းတရားတွေကိုပြင်းပြင်းထန်ထန်ကျင့်ပြီးစိတ်အလှဆင်နေတဲ့ခိုက်တံမှာအကျင့်ပြင်းလွန်းလွန်းဘလောက်တောင်ပြင်းလဲမေးရင်အစားစားတဲ့နေရာမှာအသီးသီးတဲ့အချိန်မှာအသီးစားကျင့်တယ်အပွင့်ပွင့်တဲ့အချိန်မှာအပွင့်စားကျင့်တယ်အဖူးဖူးတဲ့အချိန်မှာအဖူးစားကျင့်တယ်အသီးတွေအတွင်တွေအဖူးတွေမရှိဘူးဆိုရင်အရွက်တွေပဲရှိရင်အရွက်စားကျင့်အရွက်မှမရှိဘူးဆိုရင်အရွက်တွေကျနေတဲ့အခါမှာအပင်မှာရှိတဲ့အခောက်တွေကနေအပွေးတွေကိုချစ်ပြီးတော့မှရင်းနဲ့တောက်စားကျင့်တယ်ဆိုတော့သူတော်ကောင်းတရားစိတ်လှဖို့အရေးမှာအလွန်ကိုပြင်းထန်တဲ့ကျင့်တဲ့သူအရင်မတည်ဘူးလားဒီနေ့သတော်စင်များအဲ့လောက်ပြင်းပြင်းထန်ထန်ကျင့်ရလားတဲ့ပင်ကအခောက်တွေကအပွေးတွေကိုများရေနဲ့တောက်စားလို့တောက်စားပြီးတော့များကျင့်လာပါလားပါပါဘုရားတနေ့တနေ့အာယုံစွမ်းနေစွမ်းနေအမုံမြက်တွေကိုစင်မှန်ပြီးတော့မှပြည့်ပြည့်စုံစုံနဲ့လှုပ်ပြီးတော့မှတော်စင်များကိုဩပိုးမွေးတို့မွေးပြီးတော့ကျင့်ခိုင်းတာပါပါဘုရားမှန်ကောမှန်ရဲ့လားပါပါဘုရားပြင်းပြင်းထန်ထန်ငတ်ထားပြီးကျင့်သလားပါပါဘုရားအလုံးကိုပြည့်စုံအောင်လို့စောင့်ရှောက်ပြီးတော့မှကျင့်စီတာပါအဲ့ဒီကျင့်စီတဲ့ခိုက်တန်လေးမှာစိတ်ကိုလှတဲ့လှအောင်လို့မစောင့်ရှောက်အောင်လားစောင့်ရှောက်အောင်ပါလားတရားမင်းတော်မှာအဲ့လိုပြင့်တယ်လို့မနေနိုင်မင်းနဲ့လောကမှာအဲ့လိုပြင့်တဲ့ပုံစံတွေရှိပြီဆိုရင်တရားမင်းကလည်းစုံစမ်းတဲ့သဘောနဲ့လူရောင်ဖန်ဆင်းပြီးတော့လူပြည်ကိုဆင့်လာပြီးမောင်မဲရစ်သိပြင့်နေတဲ့နောက်ကနေပြီးတော့သွားပြီးတော့မှဟောသူတော်ကောင်းတရားတွေကိုပြင့်နေတဲ့ယတိကလည်းအစာတွေကလည်းစာရကအညံ့စားတရားကဘယ်လိုလုပ်သွားရမှာလဲသူတော်ကောင်းတရားဘယ်လိုသွားခိုင်းမှာလဲအသာကိုယ်တည်းကြည့်လိုက်ပြန်တော့လည်းမဲပြောင်နေတာပဲအကြီးကတန်လိုက်တာဒီလိုပုံနဲ့ကြည့်နေလို့ဘယ်ရမှာလဲသွားခဲ့ရနေတာအဲ့လိုခဲ့ရတဲ့အတွက်ကြောင့်မလို့တရားမင်းလာပြီးတော့ခဲ့ရတာကိုမောင်မဲယသိကလည်းအပင်ញင်ရတဲ့ပုဂ္ဂိုလ်ဆိုတော့သိတယ်သိတဲ့အတွက်ကြောင့်မလို့သူကအတင်တရားမင်းနဲ့အတင်တရားမင်းကငါ့ရဲ့ပြင်ပခန္ဓာကိုယ်ရဲ့အသားအရည်ကိုကြည့်ပြီးတော့အပြစ်တင်ခဲ့ရနေတာပဲအသားရင်မဲတာကိုအကြောင်းပြုပြီးတော့ငါ့ကိုအသားမဲတယ်လူမဲလို့သင်ကပြောသည်သင်ကအလှတရားနဲ့ပတ်သက်လို့ဘာမှမနားမလည်ပဲလှတယ်လှတယ်ဆိုတာပြင်ပကဟောဒီကိုကြီးကိုသင်လို့လှတဲ့အလှကိုအလှလို့မခေါ်ဘူးသေချာသိဖို့အတွက်ကိုငါအလှအကြောင်းပြောပြမယ်ဆိုပြီးတော့မှငါရဲ့နှလုံးသားမှာသင်မမြင်ပါဘူးငါစိတ်ကိုသင်ထွင်းပေါက်ပြီးမကြည့်တတ်ပါဘူးငါစိတ်ထဲမှာဒါနကုသိုလ်တွေထုံမွန်းထားသည်သီလကုသိုလ်တွေနဲ့အလှဆင်ထားသည်ဘာဝနာကုသိုလ်တွေနဲ့ထုံမွန်းထားပြီးတော့ကုသိုလ်တရားတွေပြည့်နေတဲ့ငါစိတ်လေးကိုသင်မမြင်တဲ့အတွက်ကဲ့ရနေတာငါစိတ်မှာကုသိုလ်တရားတွေနဲ့ပြည့်နေတဲ့အတွက်ကြောင့်မလို့
ဒါကြောင့်မင်းနဲ့သင်္သေးခံမှတ်ထားလိုက်ပါငါအပြင်ကဟောဒီအသားရည်တွေမဲနေတာကိုသင်္ကတိပြီးလူမဲလို့ခေါ်ပင်တဲ့ငါရဲ့အတွင်းထဲမှာတိတ်ထဲမှာကုသိုလ်တရားတွေနဲ့ပြည့်နေလို့လူမဲမဟုတ်ပါလူဖြူလို့ခေါ်ပါသည်ဘာလို့ခေါ်လူဖြူလို့ခေါ်ပါလဲဗျာ။ဒါတွေရှိနေလို့ကုသိုလ်တရားတွေရှိနေလို့ပြောလိုက်ပါကုသိုလ်တရားတွေရှိနေရင်ဘလောက်ပဲအသားတွေမဲပါစီလူဖြူဘလောက်ပဲအသားတွေဖြူပါသည်ရင်ထဲမှာလောဘတွေပြည့်နေရင်ဒေါသတွေပြည့်နေရင်မောဟတွေပြည့်နေရင်လူမဲကိုယ့်ရဲ့စိတ်ထဲမှာကုသိုလ်တရားတွေပြည့်နေရင်လူမဲပါဗျာအကုသိုလ်တရားတွေရှိနေရင်လူမဲပါဗျာယနေ့တရားနာတော်စဉ်အလူရှင်အလုံးသောပရိသတ်အပေါင်းကိုမေးလိုက်ပါမည်လူဖြူတွေလားလူမဲတွေလားလူမဲပါဗျာဝန်တာစရာကောင်းပါလေအခုချိန်ကမှကိုကောင်းမှုကုသိုလ်တွေပြုလို့တဏှာသာလေးဖြူနေသည်သီလကုသိုလ်တွေစောင့်နေတဲ့အတွက်နှစ်နေရာသာဖြူသွားပြီးဝိပဿနာဉာဏ်ကိုခန္ဓာဉာဏ်ရောက်ဉာဏ်ကျူးစားလိုက်မယ်ဆိုရင်အလုံးစုံမဖြူသွားဘူးလားဖြူသွားပါပါဘုရားကုသိုလ်တွေပြည့်လို့ပေါ့နော်ဖြူပါပါအခုအလမစင်ဘူးလားစင်လိုက်ပြီလားဖြူပါပါအသင်္တရားမင်းအသင်္တရားမင်းကငါရဲ့စိတ်ကိုထွန့်ပေါက်မသိနိုင်တဲ့အတွက်သင်ခဲ့ရင်နေတာပါအလကိုသင်မသိလို့ပါအခုငါအလကြောင့်ပြောမယ်ဆိုပြီးစိတ်နှာကုန်လေးပုံပုံမသွားဘူးလားဖြူပါပါကိုယ်ကိုပြင်းစင်းနေတဲ့အနကကိုလာပါကွာတဲ့ဟောဒီအကုသိုလ်တရားတွေကိုတင်ထုတ်ပြီးတော့ကုသိုလ်တရားတွေနဲ့ထုံမွန့်ခြေလှယ်ပြီးတော့ဆင်လိုက်တဲ့အနကစိတ်အလားစိတ်အလားဒီအပေတကားပြည်ပြီးနိုင်ကမရဘူးလားကိုနာယုံတင်စိတ်ထဲမှာကိရိတာတွေတောင်းကြနေတယ်အပေမကြနိုင်ဘူးလားဒါကြောင့်ကိုလာနဲ့စိတ်အလားမှာစိတ်အလားဒီမြတ်တယ်လို့မှတ်တာဘယ်လမြတ်တနည်းတနည်းဘယ်လပညာရတ္တရာစကံဝင်တဲ့ပုဂ္ဂိုလ်တွေကတော့စိတ်အစာကြီးပြင်နေတာပေါ့နော်အိမ်မှာရှိတဲ့ပုဂ္ဂိုလ်တွေအလုတ်သွားကန်ပြီးဘာလုပ်ကြပြန်ကန်ပြီးတော့လည်းဘာလုပ်တဏီကုံလည်းဘာလုပ်စိတ်လာမပြင်တော့ဘူးလားအခုပြင်ပုံလေးပြောလိုက်ပါပြီစိတ်လာလေးကိုပြင်တတ်အောင်တင်ပေးလိုက်ပြီးကုသိုလ်ဖြစ်အောင်နေကုသိုလ်ဖြစ်အောင်နေမယ်ဆိုရင်လက်ကြမလာဘူးလားကိုကိုလက်အောင်လို့ဆင်တဲ့အလှသည်အပြင်အလားစိတ်ကိုလှအောင်စင်တာကအတွင်းအလားဒါမြင်အပြင်လှနဲ့အတွင်းလှလို့နှမျိုးမရှိဘူးလားရှိပါဘူးဗျာအတွင်းလှသည်အမျက်ဆုံးဒါမြင်ဘယ်လှသည်အရေးကြီးတော့အမျက်ပါဘူးဗျာတပင်ဖြတ်တာကဘယ်လှကိုကြိုက်လို့အမျက်ပါဘူးဗျာတပင်ကောက်တာဘယ်လှကြိုက်လို့အမျက်ပါဘူးဗျာဒီအဲ့ဒီကလေးကြိုက်ရုံနဲ့အပယ်လွတ်မလားလွတ်ပါဘူးဗျာအပယ်လွတ်ခြင်းရင်ဘာလှမှာနိဗ္ဗာန်ရောက်ခြင်းပါလားမအဲ့ဒီလိုလေးအလ္လာဟ်နှမျိုးကိုခေါ်ထုတ်လိုက်တဲ့အတွက်ကြောင့်မလို့ဗျာမင်းဒီသိတဲ့ဘောကြသွားဒါကြောင့်မလို့အတင်ရသိသည်သူတော်ကောင်းတရားတွေကိန်းနေတယ်ဆိုတာအော်တန်ဖို့ရှိအောင်ကျင့်လာကိုသင်အခုလိုသူတော်ကောင်းတရားတွေနဲ့ရှင်ပြီးတော့မှအလ္လာဟ်ကိုပေါ်ပြသွားတဲ့အတွက်ငါသိကျင်တတ်တယ်ဒါကြောင့်သင်ကိုချီးမြှောက်ခြင်းနဲ့လိုရာစုတောင်းပါတောင်းဆိုတော့တောင်းရတော့မှာပေါ့ယနေ့မိမိတို့တွေကိုလည်းစိတ်လေးတတဲ့အတွက်ဗျာမင်းကရောက်လာပြီးတော့မြန်အသင်တို့အားလုံးကိုကြီးညိုလုံးလုံးချီးမြှောက်ခြင်းပါတယ်ကြိုက်တဲ့သူတောင်းကြဆိုရင်တယောက်တစ်ပေါက်မတောင်းဘူးလားတောင်းပါပါကဲဘာတွေတောင်းရမယ်ထင်လို့နိဗ္ဗာန်သို့ယောဂီတွေကနိဗ္ဗာန်သို့တောင်းမယ်ကဲပြင်ပကတရားနာတဲ့ပရိသတ်တွေဘာတောင်းမလဲတပည့်တော်တို့အခုလိုသွားလိုက်လမ်းလိုက်လှုပ်လိုက်ကမ်းလိုက်နဲ့ပင်မလာပါတယ်အလုပ်ထဲသွားရတာလည်းပင်မလာပါတယ်ဒါကြောင့်မလို့ဇိမ်ကြအောင်လို့ဥစ္စာပစ္စည်းတွေပုံပေးပါတောင်းကြမှာပါဒီတိုင်းပဲအခုပြောတော့နိဗ္ဗာန်ကိုတောင်းမယ်လို့ပြောကြသည်နိဗ္ဗာန်ကိုတောင်းလို့ရလားဘာလို့ပြင်မကင်ပါလို့တောင်းမှာတော့တရားမင်းများရောက်လာရင်နိဗ္ဗာန်ပြီးပါနိဗ္ဗာန်ပြီးပါသူထဲမှာအလူရတောင်းမှာလားတရားမင်းကရကြသည်တည်းဆိုတော့နိဗ္ဗာန်ရောက်တော့လားဘုရားတောင်းပေးလို့မရဘူးအဲ့တော့တရားမင်းကိုတောင်းတဲ့သူလေးကိုမောင်မဲရသိတောင်းတာဒီအာယုံပြုကြမောင်မဲရသိကဘာတောင်းလိုက်လဲပြီးတော့အတင်တရားမင်းနဲ့အတင်တရားမင်းကတောင်းဆိုလို့တောင်းမယ်ငါသည်အမျက်မထွက်ရပါလို့ဤစိတ်မဆိုးရပါလို့ဤလောဘမဖြစ်ရပါလို့ဤတရဝါရီပေါ်မှာချစ်ခင်ခြင်းမရှိရပါလို့ဤဘယ်နှမျိုးတောင်သူ့လေးမျိုးတောင်းသွားတယ်အဲ့ဒီလေးမျိုးကိုဩသူများတကားကြီးတောင်းတာကတစ်မျိုးပါလားဒီရသေးတောင်းတာကတစ်မျိုးပါလားဩတောင်းလိုက်တဲ့စုကသိကောင်းတာပဲအတေရသေးအတင်ရသေးအတင်ရသေးတောင်းတဲ့စုကကောင်းလွန်တော့ဒါအတွက်သင်ကအဖြစ်ကြီးမြင်လို့တောင်းတာလေလို့မေးတော့မှအတင်တရားမင်းနဲ့သေချာအာရုံပြုနားဆိုင်လိုက်ပါ
အမျက်ထွက်တယ်စိတ်ဆိုးတယ်ဆိုတာဟောဒီစိတ်မှာအာကုသို့ဒေါသဝင်ပူတာဘယ်သူပူလာတာလဲအာကုသို့ဒေါသဝင်ပူတာစဖြစ်တုန်းကနည်းနည်းတဖြည်းဖြည်းနဲ့ဒေါသတရားသည်အာကောင်းလာတဲ့အခါမှာအကုံရင်းလေးကိုသွားတုံးနဲ့တွူရင်တဖြည်းဖြည်းနဲ့ပိုက်လေးဖောင်းကားလာသလိုပဲဒေါသဖြစ်တဲ့ပုဂ္ဂိုလ်ဒီဖားပွားပေါ့အကုံရင်းနဲ့တွူသလိုပဲဒေါသကနည်းလာတာချိလာမှာချိလာပြီဆိုရင်စိတ်ထဲမှာမွန်းကျလာပြီအငြိမ့်နေလို့မရလာအောင်ပြန်လောင်ခတ်လာပြီဟောဒီကိုယ်ကာယကိုကြည့်လိုက်ရင်လည်းပဲအသားတွေနင်းမြန်လာပြီဆက်ဆက်တုံလာပြီကာယကံအဖြစ်တွေကလည်းကျွလွန်ဖို့အသင်သင်ရိုက်မယ်နဲ့မယ်ထိုးမယ်ခုတ်မယ်တတ်မယ်ဖြတ်မယ်မဖြစ်လာဘူးလားအပြစ်ကြီးရော့သွားလားကြီးလာလားကြီးပါပါဗျာဝစီကံပြောသူတွေကိုလည်းသိလိုက်ပါသိွေချင်းမရှိတော့ပါကြမ်းတမ်းလာပြီးရန်ကန်းလာပြီးဟိဟဲဟောက်ရဲသူရဲဆဲဟဲကျင်းရဲ့မောင်းရဲ့နဲ့ကြမ်းတမ်းတဲ့အပြောသူတွေကလည်းဘု து ကြောင့်ဖြစ်လာသောတာရှိရင်ကြောက်ပြာကောင်းလာပါတယ်အဲ့ဒီချိန်ပြေးသွားရင်အပေငရဲမှတပါသွားစရာမရှိပါဒါကြောင့်လို့အတင်ရမယ့်ငါကိုဒေါသမဖြစ်အောင်လုပ်ပေးပါတရားမင်းကိုဘာဖြစ်အောင်လုပ်ခိုင်းတရားမင်းကဒေါသမဖြစ်စေတည်းဆိုတော့မဖြစ်ရောလားဒေါသမဖြစ်ခြင်းရင်ကိုယ်စိတ်လေးသအောင်ပြင်လိုက်ပါဘာလအောင်ပြင်ရမလဲစိတ်လရင်ဒေါသဖြစ်သေးလားစိတ်လရင်ဒေါသမဖြစ်တော့ဘူးအဲ့ဒီစိတ်ကိုကိုကအဒေါသနဲ့ယနေ့အလတ်တင်တဲ့အတွက်ဒေါသကိုပယ်လိုက်ပြီလောဘဖြစ်ရပါဘူးဆိုတာလည်းတခြားကြောင့်မဟုတ်ပါလောဘမဖြစ်ခြင်းဘူးဆိုတာကလည်းလောဘဖြစ်ပြီဆိုရင်အတော့မတတ်နိုင်ဘူးဟိုကလိုချင်တရားလိုချင်လိုချင်လို့ကိုမဆုံးတော့ဘူးသိတာသိသွားတယ်အလိုပြည့်သေးခဲ့တာလားမပြည့်ပဲသေးခဲ့တာလားမပြည့်ပါဘူးလောဘခိုင်းတော့လေလုခရရတဲ့အတွက်ဟောဒီခန္ဓာကိုယ်ကြီးဟာတဲ့ချုံချုံကြပြီးတကယ်ကိုပဲစင်ရဲနွမ်းပါတဲ့ဘဝမျိုးနဲ့ဒုက္ခအကြီးကြီးကြီးပဲအနစ်ဆက်ခံရတဲ့ဘဝတစ်ခုလုံးရဲ့နှိမ့်ဆက်ပုံတွေကိုဘု து ကြောင့်ခံရလဲမင်းရင်လောဘကြောင့်ဘာတို့ကြောင့်ခံရလဲ ဒါဒီမကတိပါမှုတဲ့လောဘရှိမယ်ဆိုရင်အာလုံသောအာဟုသူတရားတွေစုပြုံပြီးရောက်လာပါပြီ ဒီလောဘတရားရှိပြီဆိုရင်တော့နဂတ်တစ်ဖက်နဲ့လူတရဲတယ်ဆွဲကြိုးတစ်ခုနဲ့လည်းလူတရဲတယ်လက်ကောက်တစ်ဖက်နဲ့လည်းလူတရဲတယ်အဝတ်စားတစ်ဖက်နဲ့လည်းအဝတ်စားတစ်စုံနဲ့လည်းလူတရဲတယ်အဲ့ဒါတော့အချို့ကိုတတ်ရဲ့ဖြတ်ရဲ့နဲ့ဖြစ်လာတာဘယ်သူခိုင်းတာသူများဥစ္စာကိုတွင်တွင်ကြဲကြဲနဲ့ခိုးရတာလေမူတာဝါဒမူတာဝါဒတွေကိုမဟုတ်မမှန်တာတွေကိုလည်းတွင်တွင်ကြဲကြဲနဲ့ကဲလောကနေပါဇက်အမြုပ်ကထွက်အောင်လို့ပြောရတာ ਨੇ လောဘရှိရင်အလုံးစုံသောအာဟုတုတရားတွေသည်စုပြုံပြီးတော့ရောက်လာတာဟာတကယ်ကိုသိကြတယ်နော်အဲ့ဒါကြောင့်မို့ကြောက်လွန်းလို့မာတဲ့ကုတုတရားတွေကနောက်ဆုံးပြီးအာဟုတုတရားတွေကြီးထွားကြီးထွားတာလောဘကြောင့်မှဒါကြောင့်လောဘမဖြစ်အောင်လုပ်ပေးပါဒါကြောင့်မင်းလုပ်လို့ရမလားယနေ့ကိုယ့်ရဲ့စိတ်ထဲမှာအလောဘနဲ့အလှဆင်တဲ့အတွက်လောဘဆိုတဲ့အလိုဆိုးကိုနှိမ့်ထုတ်ပြတာမဖြစ်ဘူးလားဖြစ်ပါဘူးလောဘကိုပယ်ခြင်းရင်ဘာလှရင်အခုမလှဘူးလားလှလားတရားဝါတွေကိုမချစ်ခင်ခြင်းမှုဆိုတာလည်းတခြားကြောင့်မဟုတ်ပါတဦးနဲ့တဦးတယောက်နဲ့တယောက်ချစ်ကြခင်ကြပြီဆိုရင်အချင်းချင်းအပြင်းပြန်လာလားချီနှောင်တတ်တဲ့သဘောမရှိဘူးလားဖြစ်ပါဘူးအဲ့လိုချီနှောင်ပြီဆိုရင်ကိုယ်ကတရားကိုအားထုတ်ခြင်းနဲ့တရားတွေနာခြင်းနဲ့ကဲဟိုကခြိတာဒီရခြိတာဆွဲထားတဲ့အတွက်ထွက်လို့လွယ်သေးလားလွယ်ပါဘူး။ရုံးထွက်လို့မလွယ်တဲ့အတွက်သိကြောက်ကြကောင်းပါလေ။သန္တရာမှာအခုလိုသန္တရာပြည့်နဲ့ဆုံးဖို့မလွယ်ဘူး။အဖို့တန်တဲ့ဘွားနဲ့ကကျုံနာကလည်းတခဏလေး။အဲ့ဒီတခဏလေးမှာအဲ့လိုအစွဲလန်းနေနဲ့နှောင်ဖွဲ့ခံရရင်သိကြောက်ကြကောင်းတော့အနောင်ဖွဲ့ရေကင့်အောင်မချစ်ခင်ခြင်းပါ။မချစ်ခင်အောင်လှုပ်ပေးပါရလား။ရပါဘူး။ယနေ့မချစ်ခင်ခြင်းမှုဆိုရင်လည်းကိုယ်ခန္ဓာမှာယုံနံဓမ္မလေးတွေဖောက်ပြန်ပြက်သိနေတာကိုညံရအောင်ကြည့်ရင်အရှိနေသည့်ကြိုက်တိုင်းကြိုက်တိုင်းလောဘဖြစ်လားဖြစ်ပါဘူးဗျာဒေါသမောဟဖြစ်လားဖြစ်ပါဘူးဗျာအားကြောင့်တမိကြောင့်ကိုတတိယပြာကြောင်းရှိသေးလားဖြစ်ပါဘူးဗျာဒီချိန်မပြတ်ဘူးလားပြတ်လားဖြစ်ပါဘူးဗျာအဲ့ဒါစိတ်မှဘာလှနေလို့ဖြစ်ပါဘူးပညာလေးနဲ့သင်ပြီးလှနေလို့ဒါကြောင့်မလို့ကိုယ့်ရဲ့တဏ္ဍာမှာအလောဘအဒေါသအမောဟဆိုတဲ့ဒီအလှလေးတွေနဲ့သာစင်နာမယ်ဆိုရင်လောဘပယ်နိုင်ပါသည်ဒေါသပယ်နိုင်ပါသည်မောဟတရားတွေကိုပယ်နိုင်တဲ့အတွက်ကြောင့်မလို့အပေတကားပြိပြီးနိဗ္ဗာန်ကိုတေချာမရောက်ဘူးလားမှန်ပါဗျာနိဗ္ဗာန်ကိုပြေးပါလို့တောင်းရမှာလားစိတ်လက်အောင်ပြင်ရမှာလားရှင်းပါပြီနော်ဒီနေ့ဘာလက်အောင်ပြင်ကြစိတ်ပါဗျာအလှပိုင်ရှင်တွေဖြစ်မသွားဘူးလားမှန်ပါဗျာအဲ့ဒီအလှလေးမပြည့်အောင်တောင်းလျှောက်ကြပါလို့တိုက်တွန်းရင်းပဲတရားဘက်ကိုဆုံးသတ်ပါမယ်။ဘောရိယပစ္စယောရိတနောပုံညမင်္ဂလံ။ပုံညပါကံတုလပံတို့ပမောဒံတို့တရိဝက။နာမြင်မြတ်တာကြီးပါရမီကျူးတံတို့သည်
ဣရန်ပုံညမင်္ဂလံဗုဒ္ဓဟောကြားတရားသေသနာမြတ်ဩဝါကိုနာဂမတပြန်ဟောကြား၍ပွားများခြင်းကြံပမန်ကျုပ်ကိုအာတောရသည်ကုသိုလ်ပုံညမင်္ဂလာသည်ဗောရိယသစ္စာလေးခိုင်တစဉ်ကိုပြချင်းစကိုတပိုးရတံဗောရိညာယိပစ္စယောဥပနိတယာမိရ၍မုတ်ချရကြောင်းကောင်းမြတ်သောထောက်ခံသည်ဟောတူစင်စစ်မသွေဖြစ်ပါသည်တည်းဣဒံဘုညပါကင်္စဗုဒ္ဓဝေချာတရားဒေသနာမြတ်ဩဝါကိုနာဂမတပြန်ဩချာ၍ပွားများခြင်းကြံပမန်ကျုပ်ကိုအာရုယတိကုသိုလ်ဘုညမင်္ဂလာ၏ဖို့ပါကနှင့်သာရကိုလီတတိဝကကဗာမဏိသမ ्या ဝိနည်းမစွာသန္တမသမ ्या တို့သည်သုလဘန္တုရှင်လန်းကြည်မြေဝါကံမုံစီသွေတကဲ့သို့ပိတိငွေစိတ်မထုံလျေအိတ်သာယုံတွေ့ထုလို့မှုကျင်းလို့ကိုပဲနိုင်ကြပါစေကုန်တည်းသုလတံကိုစီကိုစီလူကြီးလည်းအလုံးမြတ်ကိုမြည်၍ပမောတံတို့ကိုစိတ်နှပြလူရေးစမ်းတဲ့ပြေကားကျွမ်မွန်ကြပါန်တည်းဘာပမောတံတို့လူပြေရမကနတ်ပြည်မှာဆက်သွဲလျက်အထက်နေပြည်မှာချက်လို့မပြတဲ့ရင်ကဘာတော်သတ္တောင်းလျက်လန်းတောက်ပြင်းလင်းဝမ်းမြဝမ်းတပနာစုခါကပြုတ်လျက်သာဓုတံအောင်နမိတ်ဖြင့်အောင်ပိတ်သိသွန်နိုင်ကြပါစေကုန်တည်းပြုထားခဲ့တဲ့ကောင်းမှုကုသိုလ်အတီးအစီကိုလည်းပဲပဝင်းကျင်မှာရှိတာတဲ့ကြွတန်းဝင်တိုက်တဲ့ပုဂ္ဂိုလ်တွေသန္ဓရာစလုံးမှာမတော်ဘူးတည်မြည်တည်မရှိစေမှုတစ္ဆက်ခဲ့လို့မချုပ်လို့တဲ့ပုဂ္ဂိုလ်တွေကိုယ့်ရဲ့စင်မှုတတ်ခြင်းတွေကသုံးပါးတည်းဆိုပုဂ္ဂိုလ်တွေအားလုံးပေါ်မှာလည်းအာယုံညွှတ်ပြီးတော့ငါတို့ယနေ့ပြုသည်မြတ်အလှဆုံးဆင်ပြီးစွမ်းကြည့်တဲ့ကုသိုလ်ရဲ့အဖို့ပါကတေကိုအမြဝီတဲ့အခါမှာသင်တို့အားလုံးဒီသာဓုတွေခေါ်ဆိုနိုင်ပြီးတော့မြင့်မြတ်တဲ့တန်ကြတဲ့သုတ္တိဘုံဒီမှာကောင်းစွာတက်လန်းနိုင်ကြပြီးဆရာကောင်းသမားကောင်းမိကောင်းဆွေကောင်းနဲ့တွေ့ဆုံရလို့သစ္စာတရားတွေနားနိုင်ပါစေသစ္စာတရားတွေအားထုတ်နိုင်ပါစေနိဗ္ဗာန်တိုင်းမျက်မှောက်ပြုနိုင်ပါစေလို့မေတ္တာတရားရှိချပြီးတော့ပြုသမျှကုသိုလ်ရဲ့အဖို့ပါကတေကိုအမြတန်းနေပြေးဝေလိုက်ကြရအောင်ဣတောပြုယဣတောပြုယသနာမနိသနာမနိသနာတိလသနာတိလဘာဝနာဟုဘာဝနာဟုမြတ်ကောင်းမှုကိုမြတ်ကောင်းမှုကိုနိဗ္ဗာန်စေယနိဗ္ဗာန်စေယမြတ်တကံနိမြတ်တကံနိယမရာဇာယမရာဇာအိန္ဒာသက်ကအိန္ဒာသက်ကသတ်စွာဥတ္တုံသတ်စွာဥတ္တုံဘုံ31ဘုံ31ဖြစ်ဖြစ်သမျှဖြစ်ဖြစ်သမျှတတဝအနန္တတို့အားတတဝအနန္တတို့အားရကြပါစေရကြပါစေသမျှဝေဤသမျှဝေဤသုကုတန္တသုကုတန္တမြတ်ပုံညာကိုမြတ်ပုံညာကိုသမျှရ၍သမျှရ၍ကြသည်သာသာသာသည်ဖြစ်ကြပါစေကုန်တော်ဖြစ်ကြပါစေကုန်တော်